သာရဖျားသည်ကောင်းတဲ့တော်မူ၍လူနာတော်ဆင်မြတ်တည်အတွက်ကြောင့်သာရဖျားရဲ့နာမတော်ကိုရှေးဥစွာရှိမှပါတယ်အပတ်စဉ်ကျန်တာပရိနေ့တိုင်းမှာသင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းမှုရာကိုတစ်ဖန်ပြန်လဲအစပြုကြဖို့ဖြစ်ပါတယ်ကျွန်တော်ဒီဇင်ဘာလထဲရောက်ရှိလာပြီအများသိကြတဲ့အတိုင်းပဲခရစ်စမတ်အခါသမယလို့ပဲပြောခရစ်စမတ်ရာသီလို့ပဲဆိုကျွန်တော်တို့ခရစ်စမတ်နဲ့ပတ်သက်တဲ့အငွေအသက်တွေနေရာတိုင်းမှာနေရာယူလာတဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်ဒီဇင်ဘာလတလတာအတွင်းပေါ့ဒီဇင်ဘာလ25ရက်နေ့မတိုင်ခင်အထိကျွန်တော်ဒီတင်းနလာနေနဲ့ကြာတာပရိနေ့ကျမ်းစာသင်တန်းမှာပဲဖြစ်ဖြစ်တနင်္ဂနွေနေ့နှုတ်ကပတ်တော်ဝင်ကားတဲ့အခါမှာဖြစ်ဖြစ်ခရစ်စမတ်နဲ့ပတ်သက်တဲ့အမှုရာတွေကိုကျွန်တော်အဓိကအခြေခံပြီးတော့မှဝင်ကားသွားဖို့ကျွန်တော်ပြင်ဆင်ထားပါတယ်ဒီနေ့တော့ကျွန်တော်ဝင်ကားမယ့်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ Christmas Eve ဖြစ်စဉ်ခေါင်းစဉ်က Christmas ရဲ့ဖြစ်စဉ်လို့ခေါင်းစဉ်တက်ထားပေမဲ့အဓိကတော့ Christmas ဆိုတဲ့အရာဟာခမဲတော်ဘုရားသခင်ရဲ့နှလုံးသားထဲကနေစတင်အခြေပြုစတင်မြစ်ဖျားခံပြီးတော့မှပေါ်ပေါက်လာတဲ့အရာဖြစ်တဲ့အကြောင်းကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်အထူးသဖြင့်တော့ခမဲတော်ဘုရားသခင်ရဲ့နေရာကနေခမဲတော်ဘုရားသခင်ရဲ့ရှုထောင့်ကနေခရစ်စမတ်နဲ့ပတ်သက်တဲ့အနှစ်သာရခရစ်စမတ်နဲ့ပတ်သက်တဲ့အမှုရာကိုကျွန်တော်ဖော်ပြသွားမှာဖြစ်ပါတယ်နောက်လာမယ့်တနင်္လာနေ့မှာတော့သားတော်နဲ့ခရစ်စမတ်ရဲ့ဆက်ဆံမှုနောက်လာမယ့်ကြာသပတေးနေ့မှာတော့တန်ရှင်သောဝိညာဉ်တော်ဘုရားနဲ့ခရစ်စမတ်ရဲ့ဆက်ဆံမှုနောက်လာမယ့်တနင်္လာနေ့မှာတော့ဒီအပြုကညာမာရိနဲ့ခရစ်စမတ်ရဲ့ဆက်ဆံမှုနောက်တစ်ခါကြာသပတေးနေ့မှာတော့ယောသန်နဲ့ခရစ်စမတ်ရဲ့ဆက်ဆံမှုမှာစ၍နောက်ပိုင်းမှာတိုးထိန်နေတဲ့ခရစ်စမတ်မာကုပညာရှိတဲ့ခရစ်စမတ်ဆိုပြီးတော့မှကျွန်တော်အနေနဲ့တော့ဒီတနင်္လာကြာသပတေးမှာသင်ကြားဖို့ခေါင်းစဉ်လေးတွေကျွန်တော်စီစဉ်ထားတာဖြစ်ပါတယ်ဒီနေ့မှာတော့ခမဲတော်ဘုရားသခင်ရဲ့အသက်တာကိုအရင်ခံပြီးတော့မှခရစ်စမတ်ရဲ့ဖြစ်စဉ်ဆိုတဲ့ခေါင်းစဉ်လေးကိုကျွန်တော်အတူတကွကြားနာဖို့ဖြစ်ပါတယ်ဒီနေ့ဝေငှသင်ကြားမဲ့ပုံစံကခေါင်းစဉ်လိုက် topical ပုံစံမျိုးဖြစ်ပါတယ်ခါတိုင်းလိုမျိုးကျွန်တော်ကြားတာထဲမှာပါတဲ့အခန်းကြီးတစ်ခန်းကိုအခြေခံပြီးတော့မှဒီအခန်းကြီးထဲကပဲဘေးခေါင်းစဉ်တွေရေးဆွဲပြီးသင်ကြားသွားတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ဒီနေ့ကတော့ကျမ်းစာ66ကျမ်းထဲမှာပါတဲ့ကျမ်းပိုက်တွေကိုအလင်းသင့်တယ်လို့ကျွန်တော်အုပ်စုလေးတွေဖွဲ့ပြီးတော့မှဖော်ပြပြီးတော့မှသင်ကြားပေးသွားမှာဖြစ်ပါတယ်ဒါကြောင့်အခြေပြုမဲ့ကျမ်းစာတွေထဲကကျမ်းစာတော်များတချို့ကိုကျွန်တော်ချစ်တော်အမိဖညီကောင်မောင်တို့များအတူတကွကြားနာစီဖို့ရန်အတွက်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်ပထမဆုံးဖတ်ကြားပေးချင်တဲ့ကျမ်းစာကတော့ယောမဩဝါဒစာခန်းကြီး8အပိုက်ငယ်29နဲ့အပိုက်ငယ်30ကိုကျွန်တော်အရင်ဆုံးဖတ်ပေးချင်ပါတယ်ယောမဩဝါဒစာခန်းကြီး8အပိုက်ငယ်29အပိုက်ငယ်30ဖျားသခင်ဤသားတော်သည်အများသောညီတို့တွင်သားဦးဖြစ်တော်မူမိအကြောင်းဖျားသခင်သည်ရှေးမစွာကတည်တော်မူသောသူတို့ကိုသားတော်ဤပုံတရံနှင့်တညီတည်းဖြစ်စေခြင်းကရှေးမစွာကခွဲခန့်မှတ်သားတော်မူ၏ထို့သောခွဲခန့်မှတ်သားသောသူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောင့်မတ်ရာ၌တည်စေတော်မူ၏ထို့သောတည်စေတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူ၏ဆက်လက်ပြီးတော့မှကပောက်ကျမ်းအခန်းကြီး3အပိုက်ငယ်15ကိုကျွန်တော်ဆက်လက်ပြီးတော့မှဖတ်ကြားပေးခြင်းပါတယ်သင်နှင့်မိန်းမကို၎င်းသင်ဤအမျိုးအနွယ်နှင့်မိန်းမအမျိုးအနွယ်ကို၎င်းငါသည်ရန်ညိုးဖွဲ့စေမည်သူသည်သင်ဤခေါင်းကိုကျိတ်လိမ့်မည်သင်သည်သူဤဖနှောက်ကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏သူသည်သင်ဤခေါင်းကိုကျိတ်လိမ့်မည်သင်သည်သူဤဖနှောက်ကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏ရှေးဟန်ခရစ်ဝင်ကျမ်းအခန်းကြီး3အပိုက်ငယ်16တမန်ကျမ်းစာတအုပ်လုံးရဲ့အဓိကကျမ်းပိုက်လို့ပြောရမယ်ကျမ်းစာ66ကျမ်းရဲ့အဓိကအနှစ်ချုပ်ကျမ်းပိုက်လို့ပြောရမယ်ကျမ်းပိုက်ဖြစ်ပါတယ်ယော3:16ဘုရားသခင်သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကို
ချစ်တော်မူ၏နောက်ဆုံးအနေနဲ့ယောမဩဝါဒစာခန်းကြီး၈အပိုင်းငယ်32ကိုကျွန်တော်ဆက်လက်ပြီးတော့မှဖတ်ကြားပေးချင်ပါတယ်မိမိသားတော်ယင်းကိုမနှမျောပဲငါတို့ရှိသမျှအဖို့လို့ငါစွန့်တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအဘယ်သို့နေတော်မူမည်နည်းဒုတိယအချိန်မြောက်ပြန်လဲဖတ်ကြားပေးချင်ပါတယ်မိမိသားတော်ယင်းကိုမနှမျောပဲငါတို့ရှိသမျှအဖို့လို့ငါစွန့်တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအဘယ်သို့နေတော်မူမည်နည်းဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဖျားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးနေတဲ့ကောင်းကြီးပေးအောင်မဲ့သူ့ရဲ့နှုတ်တော်ထွက်တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့အမိအဖညီကောင်မတော်မအသက်တာသီးသီးပေါ်မှာကြားနာတဲ့နှုတ်ကပတ်တော်ကနေတစ်ဆင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တဖန်ပြန်လဲကောင်းကြီးတက်ရောက်ပါစေခဏလေးနှုတ်ကပတ်တော်တဲ့ဆုတောင်းအနံ့ဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုတော့ကိုယေရှုတင်ပါတယ်ယေရှုတော်ကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုပါဝင်စေတဲ့အတွက်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့လဲနှုတ်ကပတ်တော်ဝေငှဖို့ရန်အတ္တတာတည်တည်ပြင်ဆင်လက်ရှိပါတယ်နှုတ်ကပတ်တော်အားဖြင့်စကားပြောပါသွန်သင်ပါတိဆောက်ဆန်တဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့ရမန်သမျှကိုယေရှုပြိုင်မြတ်သောနာမ၌စီတာလဲဖေရှားဖြစ်ပါတယ်လက်တော်ထဲမှာအချိန်တိုင်းတက်တာများကိုစက္ကန့်အနှံတဲ့အခါမှာရှင်ယေရှုပြိုင်မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရဘက်ဆက်တော်ဘုရားရှင်အာမင်ခရစ်စမတ်ရဲ့ဖြစ်စဉ်ခရစ်စမတ်ရဲ့ဖြစ်စဉ်ဟာဘယ်ကနေအစပြုပြီးတော့မှဘယ်အထိခရီးပေါက်ခဲ့တယ်လဲဘယ်အထိခရီးပေါက်နေပြီလဲဘယ်အထိခရီးဆက်အောင်မလဲဆိုတာကိုကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုအခြေခံပြီးတော့မှကျွန်တော်တို့စဉ်းစားဆင်ခြင်ဖို့ဖြစ်ပါတယ်ဆောစောနေ့တန်းပိုင်းမှာကျွန်တော်ပြောသွားပါတယ်ဒီဇင်ဘာလရောက်လာရင်ခရစ်စမတ်နဲ့ပတ်သက်တဲ့အငွေ့အသက်တွေဟာနေရာတိုင်းမှာနေရာယူနေပြီဖြစ်ပါတယ်အထူးဖြင့်ပင်လယ်ရပ်ခြားနိုင်ငံခြားတိုင်းပြည်တွေမှာဆိုရင်ကုန်တိုက်တွေမှာခရစ်စမတ်နဲ့ပတ်သက်တဲ့ decoration တွေခရစ်စမတ်နဲ့ပတ်သက်တဲ့ဒီတေးသချင်းတွေဟာလာဖွင့်ထားပြီးတော့မှပိဿတ်တွေရဲ့စိတ်ကိုခရစ်စမတ်နဲ့ပတ်သက်တဲ့အနှစ်သာရကိုခံစားဖို့အတွက်လှုပ်ဆောင်နေတာတွေကိုကျွန်တော်တို့မြင်ခဲ့ရပါတယ်ကြားခဲ့ရပါတယ်အခုချိန်မှာလည်းဒီတိုင်းပဲဖြစ်နေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ကျွန်တော်တို့မြန်မာပြည်မှာရှိတဲ့ခရစ်ယာန်အိမ်တော်မိသားစုเนาะတော်တော်များများပေါ့เนาะဘာလုပ်ကြလဲမိမိတို့မိသားစုနေထိုင်ရာအိမ်မှာခရစ်စမတ်နဲ့ပတ်သက်တဲ့ decoration လေးတွေပြင်ဆင်ပြီးတော့မှခရစ်စမတ်ကိုကြိုဆိုတဲ့သဘောနဲ့ပြင်ကြဆင်ကြတာလဲကျွန်တော်တို့နေရာတော်တော်များများမှာကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်တကယ်တော့ဒီဇင်ဘာလမှာခရစ်တော်မွေးတယ်ဒီဇင်ဘာလ25ရက်နေ့ဟာခရစ်တော်မွေးဖွားတဲ့နေ့ဆိုတာအဘယ်မီသောသူမှတရားဝင်เนาะအမှားယွင်းအတိမ်ဆောင်မရှိပြောကြနိုင်တဲ့အရာတစ်ခုတော့မဟုတ်ပါဘူးဒါရှင်းပြောမယ်ဆိုရင်လူတွေသတ်မှတ်ထားလိုက်တဲ့နေ့ရက်တရက်ပဲဖြစ်ပါတယ်အကယ်၍ခရစ်တော်မွေးတဲ့နေ့ကိုသာပြက်ကတိန်ရက်ဆွဲအတိအကျနဲ့သိရင်လူတွေကအဲ့ဒီနေ့ကိုဘလောက်တောင်များကိုးကွယ်လိုက်မလဲလို့ကျွန်တော်ဒီနေ့စဉ်းစားမိပါတယ်ဒါတော့ကျမ်းစာထဲမှာကြည့်ပါဘုရားသခင်ကဒီလိုဟာလာလူတွေလမ်းလွဲသွားမဲ့အရာတွေကိုဘယ်တော့မှခွင့်မပြုဘူးဆိုတာတွေ့ရတယ်။ကျမ်းစာထဲမှာကြည့်။တေဂန္ဓာမှာဣသရေလလူမျိုးတွေဟာလာဘုရားသခင်အလိုတော်နဲ့မညီတဲ့ညီထွားခြင်းနဲ့ညီတန်းခြင်းတွေကိုပြုတဲ့အခါမှာဣသရေလလူမျိုးတွေကိုမိမွေကြိုက်ပါတယ်။အဲ့မိမွေကြိုက်တဲ့မိမွေအကြိုက်ခံရတဲ့ဣသရေလလူမျိုးတွေသေဘေးကလွတ်မြောက်စေဖို့ရန်အတွက်ဘုရားရှင်ကမောရှေကိုဘာလုပ်လဲဆိုရင်ကြေးဝါမွေရုပ်ကိုလှုပ်ခိုင်းတာဖြစ်ပါတယ်။ကြေးဝါမွေရုပ်ကိုလှုပ်ခိုင်းတယ်။ဝေကြိုက်ခံရတဲ့သူတွေကကြေးဝါမွေရုပ်ကိုကြည့်တဲ့အခါမှာသေဘေးကနေသူတို့လွတ်မြောက်တယ်။ဒါနောက်ပိုင်းမှာတော့ဘာဖြစ်သွားလဲဆိုရင်ဣသရေလလူမျိုးတွေကအဲ့ဒီသူတို့ဘိုးဘေးတွေတဲကန်တာရမှာသေဘေးကလွတ်ဖို့ရန်အတွက်ဘုရားသခင်ရဲ့ညွှန်ကြားချက်နဲ့မောရှေလုပ်ခဲ့တဲ့ကြေးဝါမွေရုပ်ကိုသူတို့ကနောက်ပိုင်းမှာနယုတ်တန်လို့နာမည်ပေးပြီးတော့မှကိုးကွယ်မှုပြုတဲ့ပုံစံမျိုးဖြစ်လာတာဖြစ်ပါတယ်။နောက်ပိုင်းမှာဘုရားသခင်ကအဲ့ဒါကိုဖျက်ဆီးခိုင်းလိုက်တယ်။ဆိုတော့ကျွန်တော်ပြောချင်တာကခရစ်တော်မွေးဖွားတဲ့နေ့ရက်ဟာဒီဇင်ဘာလ25ရက်နေ့မဟုတ်အတိအကျဟာလာသတ်မှတ်ထားခြင်းမရှိတာတော့မှလူကတော့သတ်မှတ်ထားတာပေါ့နော်ကမ္ဘာနိုင်ငံအသီးသီးအစိုးရတွေကတော့ဒီဇင်ဘာ25နေ့ခရစ်စမတ်နေ့ဒါပေမဲ့ကျွန်တော်ပြောချင်တာတမန်ကျမ်းစာကဒီဇင်ဘာ25မှာခရစ်တော်မွေးတယ်လို့အတည်မပြုထားပါဒီလိုအတည်မပြုတာတော့မှဒီဇင်ဘာရောက်တဲ့အခါမှာလူတွေရဲ့စိတ်သဘောထားကနော်ဒီဇင်ဘာလသည်ပဲတခြားသော17လထက်ပိုပြီးထူးမြတ်သွားတဲ့ရောင်နဲ့ဒီဇင်ဘာလ1ရက်နေ့မှာတော့မှဆွီဒီဇင်ဘာဆိုပြီးတော့မှကျွန်တော်တို့က
ဂုံပြုကြတာကိုကြိုဆိုကြတာတကယ်တော့ခရစ်တော်ယေရှုဖျားလောကကိုကြွလာတဲ့အချိန်ကလေးကတစ်နှစ်မှာရှိတဲ့365ရက်လုံးဟာဆွိဖြစ်ပြီးသားပါဟာလေလုယာရက်တိုင်းကခရစ်တော်ကြောင့်ရက်တိုင်းဟာချုံမြိန်ပြီးသားပါနော်လတလထက်လတလသည်မမြတ်ပါရက်တရက်ထက်ရက်တရက်သည်မမြတ်ပါခရစ်တော်ယေရှုခရစ်တော်ဖျားကဘာမြေကြီးကိုဆင်းသက်လာတဲ့အချိန်ကနေစပြီးကဘာပေါ်မှာရှိတဲ့ရက်တိုင်းဟာခရစ်တော်ကြောင့်ချုံမြိန်ပြီးတော့မှခရစ်တော်ကြောင့်မင်္ဂလာရှိတဲ့နေ့ရက်တွေဆိုတာကိုကျွန်တော်ကနဦးအနေနဲ့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဆိုတော့ဒီခရစ်စမတ်နဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးကြည့်အောင်ခရစ်စမတ်ဒီခရစ်စမတ်ဆိုတဲ့စကားလုံးဟာဝေါ်ဟာရနှစ်ခုပေါင်းစပ်ထားတာဖြစ်ပါတယ်ပထမတစ်ခုက Christ ခရစ်တော်လူသားတိခံတဲ့ဖခင်သုံးပါးတစ်လုံးတစ်ပါးစီသောဖခင်ထဲမှာဒုတိယမြောက်ပုဂ္ဂိုလ်ဖြစ်တဲ့ Christ ဒုတိယတော့ MASS mass တနည်းအားဖြင့်မြန်မာစကားလုံးနဲ့ဖော်ပြမယ်ဆိုရင်တော့လူထုကြီးလူသားထုကြီးနောက်တနည်းပြောမယ်ဆိုရင်အပြစ်သားထုကြီးဒါကြောင့်ခရစ်စမတ်ဆိုတာခရစ်တော်ဖြစ်တဲ့ဖခင်နဲ့အပြစ်သားများဖြစ်တဲ့ကဘာသူကဘာသားများပြန်လဲပေါင်းစုံသောနေ့ရက်ပြန်လဲပေါင်းစည်းသောနေ့ရက်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ခရစ်စမတ်ဆိုတာကောင်းကင်မှာရှိတဲ့အပြစ်နဲ့ကင်းစင်တဲ့ဖခင်နဲ့မြေကြီးပေါ်မှာရှိတဲ့အပြစ်နဲ့ပြေဝတဲ့လူသားတွေရန်ငိမ့်ပြီးတော့မှပြန်လဲပေါင်းစည်းတဲ့အချိန်ကာလဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကျွန်တော်ကအများအဖြစ်တော့ခရစ်စမတ်ဘယ်ချိန်မှာစလဲဘယ်လိုမျိုးဘယ်လိုမျိုးမှာရှိတဲ့နွားတင်းကုန်းမှာမေတော်မာရိကခရစ်တော်ကိုမွေးဖွားပြီးနွားစကွက်မှာတိတ်ထားတဲ့အချိန်ကနေစပြီးခရစ်စမတ်စတယ်လို့ကျွန်တော်တို့ပြောကောင်းပြောနိုင်ပါတယ်တကယ်တော့ခရစ်စမတ်ဆိုတဲ့ဖျားစင်စစ်နဲ့လူသားများပေါင်းစည်းတဲ့အစီအစဉ်ဟာကျွန်တော်ဒီနေ့ကျမ်းစာဝေငှမဲ့အမှုရာကိုကျွန်တော်အခြေခံပြီးပြောမယ်ဆိုတော့သုံးပါးတစ်လုံးတစ်ဝါစီသောဖျားထဲကပထမမြောက်ပုဂ္ဂိုလ်ဖြစ်တဲ့ခမဲတော်ဖျားသခင်ရဲ့နှလုံးသားထဲမှာခမဲတော်ဖျားသခင်ရဲ့ရင်ဘတ်ကြီးထဲမှာရှေးကဘာအဆက်ဆက်ကလေးကဗရိတ်တွေတည်နေတဲ့အရာလို့ပဲပြောအခြေတည်နေတဲ့အရာလို့ပဲဆိုမြစ်ဖျားခံတဲ့အရာလို့ပဲဖွင့်ဟခမဲတော်ဖျားသခင်စီကနေအစပြုလာတဲ့အရာဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်မိတ်ဆွေကတော့မေးခွန်းမေးစရာရှိတယ်အာရန်အေးဝါတော်ကောင်းမကောင်းသိကြမှာအပေရတီမစားသေးပဲနဲ့ခမဲတော်ဘုရားသခင်ကဘလို့နီးနဲ့နော်လူတွေတော်အပြစ်ထဲမှာမကြဆင်းခင်ရှေ့ကဘာအဆက်ဆက်ကလေးကခရစ်စမတ်ဆိုတဲ့အရာကိုသူ့နှလုံးသားထဲမှာဘလို့နေရာပေးတာလဲဘလို့သူ့နှလုံးသားထဲမှာပေါက်ဖွာလာလာလို့မေးခွန်းထုတ်ကောင်းထုတ်မယ်ချစ်တော်မိတ်ဆွေဖျားဆိုတာအနန္တတကုရှင်ဖြစ်တယ်ဖျားဆိုတာအရာခတ်သိမ်းကိုသိတဲ့ပုဂ္ဂိုလ်တော်များဖြစ်တယ်ကျွန်တော်တခါတရံမှာကျွန်တော်ဘာလောက်တက်လဲဆိုရင်ကျွန်တော်ဖုန်းထဲမှာရှိတဲ့နှစ်တရာပြက်ကတိန်ကိုကျွန်တော်ကြည့်ကြည့်ထားရှိပါတယ်နှစ်တရာပြက်ကတိန်ဆိုတော့ဒီ2000ခုနှစ်ကနေ2100အထိပေါ့အဲ့ပြက်ကတိန်ကိုကျွန်တော်ကြည့်တဲ့အခါမှာအခုရောက်နေတာ2021နောက်ကြံသေးတယ်ဒီနှစ်တရာပြက်ကတိန်ကြီးကုံဆုံးမှုအတွက်နှစ်80လောက်ကြံသေးတယ်ကျွန်တော်လူသားတစ်ယောက်အနေနဲ့ကျွန်တော်ပါသိတယ်နော်ကျွန်တော်ပိုင်ဆိုင်ခွင့်ရှိတဲ့လူသက်တမ်းကဘာမြေကြီးပေါ်မှာလူသားတစ်ယောက်အနေနဲ့နေခွင့်ရှိတဲ့ဒီ85နှစ်လား85နှစ်လားလူသက်တမ်းနဲ့တွက်ချက်ကြည့်မယ်ဆိုရင်ကျွန်တော်ရဲ့သေနေ့ကျွန်တော်သေမဲ့နေ့ကျွန်တော်သေမဲ့လကျွန်တော်သေမဲ့နှစ်ဒီနှစ်တရာပြက်ကလေးထဲမှာရှိပြီးသားဖြစ်တယ်ကျွန်တော်မသိပါဘူးကျွန်တော်ဘယ်နေရာမှာသေမလဲဘယ်လိုပုံစံမျိုးနဲ့သေမလဲဘယ်အချိန်မှာသေမလဲကျွန်တော်မသိပါဒါပေမဲ့အခုကျွန်တော်တို့နှုတ်ကပတ်တော်အခြေခံပြီးလေ့လာနေတဲ့ခမဲတော်ဘုရားသခင်ကတော့ကျွန်တော်ရဲ့ဒီနှစ်တရာကာလအတွင်းမှာကျွန်တော်သေဆုံးမဲ့နေ့ကိုဘုရားသခင်ကသူ့ရဲ့အနန္တဉာဏ်တော်နဲ့ကြိုတင်သိရှိပြီးသားဖြစ်ပါတယ်ထိုဘုရားသခင်ကနှစ်တရာအတွင်းဖြစ်ပျက်မဲ့အရာတွေကိုပဲသိတာမဟုတ်ပဲနဲ့ရှေ့ကဘာအဆက်ဆက်မှာသူသည်ရှိတော်ညာလဲနောက်ကဘာအဆက်ဆက်မှာဖြစ်ပျက်မဲ့ကိစ္စတွေအားလုံးကိုကြိုတင်သိရှိနားလေသဘောပေါက်တဲ့ all knowing God အားလုံးကိုသိတဲ့ဘုရားရှင်ဖြစ်ပါတယ် hallelujah ဒါကြောင့်ဘုရားသခင်ကအားလုံးကိုသိနေတယ်အားလုံးကိုသိနေတယ်ပြောမယ်ဆိုရင်ကောင်းကင်တမန်တွေကိုတော့မဖန်ဆင်းရသေးတဲ့အချိန်မှာကတည်းကအာရန်အေဝါကိုမဖန်ဆင်းရတဲ့အချိန်မှာကတည်းကဘုရားကဘယ်နှစ်ဘယ်ရက်မှာ
လူယောက်ျားလူမိန်းမသည်သူ့စကားကိုနားမထောင်ဘဲနဲ့ကောင်းမကောင်းသိကြွအပင်ရဲ့အသီးကိုစားမယ်အပြစ်ထဲကိုကြဆင်းမယ်မွေးဖွားလာသမျှလူတွေအားလုံးဟာမိခင်ဘိုက်ထဲမှာကလေးကအပြစ်ပါမယ်အပြစ်ရဲ့အခါသေခြင်းကိုပေးဆက်ရမယ်ဒါတွေအားလုံးခမဲတော်ဘုရားသခင်ကကြိုတင်မြင်ထားသိထားပြီးသားဖြစ်ပါတယ်ဒါကြောင့်ဒီကြိုတင်သိရှိခြင်းပေါ်မှာအခြေခံပြီးတော့မှဒီနေ့ကျွန်တော်တို့လေ့လာမယ်ခရစ်စမတ်ရဲ့ဖြစ်စဉ်ကိုရှေ့ကဘာအဆက်ဆက်ကလေးကခမဲတော်ဘုရားသခင်ကသူ့ရဲ့နှလုံးသားထဲမှာအစပြုခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်နံပါတ်1ခေါင်းစဉ်ခရစ်စမတ်ရဲ့ဖြစ်စဉ်နံပါတ်1မှာထာဝရကာလမှအစီအစဉ်ရေးဆွဲထားခြင်းဘုရားသခင်ကရှေ့ကဘာအဆက်ဆက်ဆိုတဲ့ထာဝရကာလကလေးကခရစ်စမတ်ဆိုတဲ့အစီအစဉ်ကြီးတစ်ရက်ကိုဘာလို့ထားဆိုရင်ကြိုတင်ရေးဆွဲပြီးသားဖြစ်ပါတယ်အဲ့ထာဝရကာလအစီအစဉ်ရေးဆွဲခြင်းဆိုတဲ့ခေါင်းစဉ်ကြီးအောက်မှာကျွန်တော်ခေါင်းစဉ်ငယ်၄ခုကျွန်တော်ဖော်ပြပေးခြင်းနဲ့ကာကြီးခါခွေကငယ်ကကြီးဆိုပြီးတော့မှနံပါတ်ကကြီးကတော့ဘာလဲဆိုရင်ထာဝရကာလကနေစပြီးတော့မှဘုရားသခင်ကခရစ်စမတ်ရဲ့ဖြစ်စဉ်နဲ့ပတ်သက်တဲ့အစီအစဉ်ကိုရေးဆွဲတဲ့အခါမှာပါဝင်တဲ့အချက်၄ချက်ရှိပါတယ်နံပါတ်ကကြီးကြိုတင်သိရှိခြင်း for known သူ့ရဲ့ကြိုတင်သိရှိခြင်းအဖြစ်လူတွေအပြစ်ထဲကိုကြာဆင်းမယ်ငရဲကြမယ်ဒါတွေကိုသူကြိုသိတဲ့အတွက်ကြောင့်ရှေ့ကဘာအဆက်ဆက်ကလေးကသူ့ရဲ့ကြိုတင်သိရှိခြင်းပေါ်မှာအခြေခံပြီးခရစ်စမတ်ရဲ့ဖြစ်စဉ်ကိုခမဲတော်ဘုရားသခင်ကအစီအစဉ်စတင်ရေးဆွဲထားခဲ့တာဖြစ်ပါတယ်။ကျမ်းစာလေးတွေဖတ်ချင်တယ်။ယောမဩရစာခန်းကြီး10ပိုက်ငယ်29မှာဘုရားသခင်ဤသားတော်သည်တဲ့အများသောညီတို့တွင်သားဦးဖြစ်တော်မူမိအကြောင်းဘုရားသခင်သည်ရှေးမစကသိတော်မူသောသူတို့ကိုအဲ့မှာရှေးမစွာကသိတော်မူသော for known ဟိုရှိကလေးကရှေ့ကဘာအဆက်ဆက်ကလေးကဘုရားသခင်ကနောက်ကဘာအဆက်ဆက်မှာဖြစ်မဲ့အရာတွေကိုကြိုသိပြီးသားလွန်ခဲ့တဲ့နှစ်တန်းချီကဒေးချီကဒါချီကလေးကဟိုလွန်ခဲ့တဲ့နှစ်ပေါင်းအသင်ချီကလေးကဘုရားသခင်ကလာမဲ့အနာဂတ်ကာလနေ့ရက်တွေမှာဖြစ်လာမဲ့အရာတွေကိုသူ့ရဲ့အနန္တဉာဏ်တော်နဲ့ကြိုတင်သိရှိပြီးသားဖြစ်တယ်အဲကြောင့်ဘုရားသခင်ကသူကြိုတင်သိရှိထားတယ်အဲ့ဒီပုံမှာခရစ်စမတ်ရဲ့ဖြစ်စဉ်ဆိုတဲ့ခရစ်စမတ်စီမံကိန်းလို့ပဲပြောခရစ်စမတ်နဲ့ပတ်သက်တဲ့သူ့ရဲ့ဘယ်လိုခေါ်မလဲအစီအစဉ်လို့ပဲပြောဒီအရာကိုသူဘာလို့လဲဆိုစတင်ရေးဆွဲခဲ့တာဖြစ်ပါတယ်သူကြိုတင်သိရှိတယ်နောက်ကျမ်းစာလေးကျွန်တော်ဖတ်ပြမယ်တစ်ပေအခန်းကြီး1အပိုင်းငယ်2တစ်ပေ1နှစ်ကိုကျွန်တော်ဖတ်ပြခြင်းပါတယ်ရှင်ပေတုဩဝါဒစာပရမစာအခန်းကြီး1အပိုင်းငယ်2မှာယေရှုခရစ်၏အသွေးတော်နှင့်ဖြန်းခြင်းကျေးဇူးကိုခံရမည်အကြောင်းဝိညာဉ်တော်အားဖြင့်တန်ရှင်းခြင်းသို့ရောက်၍ခမဲတော်ဘုရားသခင်၏အနာဂတန်တဉာဏ်တော်အတိုင်းရွေးကောက်တော်မူသောတူသည်ဟုသောအမှခမဲတော်ဘုရားသခင်၏အနာဂတန်တဉာဏ်တော်အတိုင်းအနာဂတ်ကိုကြိုတင်သိရှိတဲ့ဉာဏ်တော်အားဖြင့်ရွေးကောက်ခံရတဲ့သူတွေလို့ပြောတာဖြစ်ပါတယ်ဆိုလို့ချင်းတာမိတ်ဆွေသည်ဘယ်နေ့ဘယ်ရက်မှာဧဝံဂေလိသတင်းစကားကိုကြားမယ်မိတ်ဆွေသည်ဘယ်နေ့ဘယ်ရက်မှာဧဝံဂေလိတရားကိုယုံကြည်ခြင်းနဲ့တုတ်ပြန်ပြီးဘုရားသားသမီးဖြစ်မယ်ဘုရားအကုန်ကြိုသိပြီးသားပါဘုရားကြိုသိပြီးသားပါအဲ့လိုမှကျွန်တော်မရှုပ်ထွေးစေချင်တာရှိတယ်အဲ့ဒါဘာလို့ဆိုရင်ဘုရားကရှေ့ကဘာအဆက်ဆက်ကလေးကအနာဂတ်ကိုကြိုတင်သိမြင်တဲ့အတွက်ကြောင့်သူကအစီအစဉ်ရေးဆွဲတာဖြစ်တယ်ပြောချင်တာကျွန်တော်တို့ရဲ့အနာဂတ်ကိုသိတဲ့အပေါ်မှာသူကအစီအစဉ်ရေးဆွဲတာသူရေးဆွဲတဲ့အတိုင်းကျွန်တော်တို့အနာဂတ်ကဖြစ်လာတာမဟုတ်ဘူးအဲ့ဒါလေးကိုကျွန်တော်သဘောပေါက်စေချင်တယ်နော်ပြန်ပြောပြရစီဘယ်နေ့ဘယ်ရက်မှာဘယ်သူပြောင်းလဲမယ်ဆိုတာဘုရားသခင်ကသိတဲ့အတိုင်းကြိုတင်ခွဲခန့်သတ်မှတ်ပြီးတော့ကျွန်တော်တို့ကိုရွေးကောက်လိုက်တာဖြစ်တယ်သူ့ရဲ့ကြိုတင်ရွေးကောက်ခြင်းကြောင့်ဒီနေ့ဒီရက်မှာကျွန်တော်ပြောင်းလဲတာမဟုတ်ဘူးသူ့ရဲ့အနန္တဉာဏ်တော်နဲ့သူကကြိုတင်သိတဲ့အပေါ်မှာသူကလှုပ်ဆောင်လိုက်တာဖြစ်ပါတယ်ဒါလေးကိုကျွန်တော်နားလည်မှုမလွဲစေချင်ပါဘူးတနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ရွေးကောက်လို့ကျွန်တော်တို့ကယုံကြည်သူဖြစ်လာတာမဟုတ်ဘဲနဲ့ကျွန်တော်တို့ယုံကြည်သူဖြစ်လာမယ်ဆိုတာကိုဘုရားသခင်ကကြိုတင်သိရှိတဲ့အပေါ်မှာသူကရွေးကောက်တာဖြစ်ပါတယ်ရွေးကောက်လို့ယုံကြည်တာမဟုတ်ပါယုံကြည်မယ်ဆိုတာကိုသူအနန္တဉာဏ်တော်နဲ့ရှေ့ကဘာအဆက်ဆက်ကလေးကကြိုတင်သိတဲ့အတွက်ကြောင့်ကျွန်တော်ကျမတို့ကိုအရှင်ဘုရားသခင်ခမဲတော်ဘုရားကသူ့ရဲ့အလုံးစုံကိုသိတဲ့ဉာဏ်တော်အားဖြင့်ကျွန်တော်တို့ကိုရွေးကောက်တာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ထာဝရကာလမှာအစီအစဉ်ရေးဆွဲတယ်ဘလို့ရေးဆွဲလဲကြိုတင်သိရှိခြင်းပေါ်မှာအခြေခံပြီးရေးဆွဲတယ်
ဆိုတော့ပြောမယ်ဆိုရင်ဖခင်သခင်ရဲ့ season Christmas နဲ့ပတ်သက်တဲ့အစီအစဉ်တွေအားလုံးနော်ခရစ်တော်ဆိုတဲ့ဖခင်နဲ့လူသားထုကြီး must ဆိုတဲ့လူသားထုကြီးပေါင်းစည်းမဲ့ကိစ္စတွေအားလုံး तू ကကြိုတင်သိရှိပြီးသားဖြစ်တယ်ဒီအပေါ်မှာ तू ဟာစီမံကိန်းသူ့ရဲ့အစီအစဉ်ကို तू ရေးဆွဲတာဖြစ်ပါတယ်ကဲနံပါတ်ခခွေကြိုတင်သိရှိတယ် for known ပြီးရင်ဘာလုပ်လဲရှေ့မစွာကခွဲခန့်မှတ်သားတယ် predestinate ဒါကြောင့်ကျမ်းစာထဲမှာကျွန်တော်တွေ့ရတော့ကြိုတင်ခွဲခန့်သတ်မှတ်ခြင်းကြိုတင်ခွဲခန့်သတ်မှတ်ခြင်း predestination ဖခင်သခင်ရဲ့ predestination လို့ခေါ်တဲ့ကြိုတင်ခွဲခန့်သတ်မှတ်ခြင်းဟာသူ့ရဲ့ foreknown လို့ခေါ်တဲ့ကြိုတင်သိရှိခြင်းပေါ်မှာအခြေခံတာဖြစ်တယ်ဘသူကတော့ယုံကြည်သူဖြစ်ပါစေဘသူကတော့မယုံကြည်သူဘဝနဲ့ပဲငရဲကြပါစေလို့ဖခင်ကဟာလာရည်ရွယ်ချက်ရှိနဲ့စီစဉ်တာမဟုတ်ဘဲနဲ့သူ့ရဲ့အနန္တဉာဏ်တော်နဲ့ဘသူဟာအေဝံဂေလိတရားကိုကြားပြီးပြောင်းလဲမယ်ဘသူဟာအေဝံဂေလိတရားကိုဘလောက်ပဲကြားကြားဘယ်နှကြိမ်ပဲကြားကြားနှလုံးသားခိုင်မာစွာနဲ့ယုံကြည်ခြင်းနဲ့မတုတ်ပြန်ဘူးဆိုတာကို तू သိတဲ့အပေါ်မှာ तू ဘာလုပ်လဲ predestinate ကြိုတင်ခွဲခန့်သတ်မှတ်လိုက်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်ခရစ်စမတ်ရဲ့ဖြစ်စဉ်သည်ကြိုတင်သိရှိခြင်းပေါ်မှာအပြစ်သားဒုကြီးနဲ့ခရစ်တော်ဖခင်ပေါင်းစည်းခြင်းဟာဖခင်သခင်ရဲ့ကြိုတင်သိရှိခြင်းကနေအခြေခံပြီးစီစဉ်လာတဲ့အရာဖြစ်ပါတယ်ခရစ်တော်နဲ့အပြစ်သားဒုကြီးပြန်လည်ပေါင်းစည်းခြင်းဟာရှေ့မစွာကခွဲခန့်မှတ်သားခြင်းအဖြစ်ဖခင်သခင်ကစီစဉ်လိုက်တဲ့အရာဖြစ်ပါတယ်ပြီးတော့နံပါတ်ဂငယ်ဆိုနံပါတ်ခခွေးနဲ့ပတ်သက်တဲ့ကျမ်းစာကျွန်တော်မဖတ်သေးတဲ့ကျမ်းစာတွေကျွန်တော်ဖတ်ပြခြင်းပါတယ်အေဖက်ဩဝါဒစာခန်းကြီး1အပိုက်ငယ်ကဒါကတော့ predestination နဲ့ပတ်သက်တဲ့ကျမ်းစာတော်များဖြစ်ပါတယ်အေဖက်အင်္ဂလိပ်ကျမ်းစာမှာတော့ APEC 1:5 မှာပါပြီးတော့မှမြန်မာကျမ်းစာထဲမှာတော့ APEC 1:6မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဖတ်ပြမယ်။သားတော်ကြောင့်ငါတို့အားပေးတော်မူသောကျေးဇူးတော်ဤဘုန်းအသရေကိုချီးမွမ်းခြင်းကငါတို့သည်ယေရှုခရစ်အားဖြင့်သားအရာကိုရမည့်အကြောင်းအလိုတော်ရှိသောစေတနာတော်အတိုင်းရှေ့မစွာကခွဲခန့်မှတ်သားတော်မူ၏။ငါတို့သည်ယေရှုခရစ်အားဖြင့်သားအရာကိုရမည့်အကြောင်းရှေ့မစွာကခွဲခန့်မှတ်သားတော်မူ၏ဟာလေလုယာကျွန်တော်ဖခင်သားဖြစ်ဖို့ဆိုရင်ခရစ်စမတ်ရဲ့အရှင်ခရစ်တော်နဲ့အပြစ်သားဖြစ်တဲ့ကျွန်တော်ပေါင်းစည်းဖို့လိုတယ်ပေါင်းစည်းမှကျွန်တော်ဖခင်သားဖြစ်တယ်ဒီအမှုရာကိုဖခင်သခင်ကဘာလုပ်ထားပြီးသားလဲရှေ့မစွာကခွဲခန့်မှတ်သားထားပြီးသားဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ရှေးကဘာအဆက်ဆက်ကလေးကဘယ်နေ့ဘယ်ရက်မှာဘသူသည်ခရစ်တော်ဒီဟုသောဖခင်နဲ့ပေါင်းစည်းမယ်ဆိုတာဖခင်သခင်ကကြိုတင်သိတဲ့အတွက်ကြောင့်ခရစ်စမတ်ရဲ့ဖြစ်စဉ်ဒီဟုသောကယ်တင်ခြင်းစီမံကိန်းကိုရှေးကဘာအဆက်ဆက်ကလေးကသူသည်ကြိုသိတဲ့အပေါ်မှာအခြေခံပြီးရှေ့မစွာကခွဲခန့်မှတ်သားတယ်ပြီးတော့နံပါတ်ဂငယ်ဘာလုပ်လဲသူကြိုသိထားတဲ့သူတွေခွဲခန့်မှတ်သားထားတဲ့သူတွေကိုသူဘာလုပ်လဲဆိုရင်ရွေးကောက်တာပဲဖြစ်ပါတယ် choose elect ရွေးကောက်တယ်ရွေးလဲဟလာရွေးချယ်တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျမ်းစာကျွန်တော်ဖတ်ပြခြင်းနဲ့ယောမ 8:33 ယောမဩရစာခန်းကြီး8အပိုက်ငယ်33ဖျားသခင်ရွေးကောက်တော်မူသောသူတို့ကိုအဘယ်သူသည်အပြစ်တင်မည်နည်းဖြောင့်မတ်ရာ၌တည်စေသောသူမူကားဖျားသခင်ပေသည်ဖျားသခင်ရွေးကောက်တော်မူသောသူတို့ကိုအဘယ်သူသည်အပြစ်တင်မည်နည်းအမှဖျားသခင်ရွေးကောက်တော်မူသောသူကျွန်တော်ခဏခဏကြားပါတယ်ရွေးကောက်တယ်ဒီ21ရာစုမှာရှိနေတဲ့နိုင်ငံခေါင်းဆောင်တွေပဲပြောမလားလွှတ်တော်ကိုယ်စားလှယ်တွေပဲပြောမလားအဲ့ဒါကြတော့ရွေးကောက်ခံရပြီးမှပြည်သူလူထုကမဲအားဖြင့်သူတို့ကိုရွေးကောက်ပြီးမှသူတို့ကရွေးကောက်ခံရတဲ့သူဆိုတာသူတို့ကသိလာတာဖြစ်တယ်။ဖျားသခင်ကြတော့ကျွန်တော်မပြောင်းလဲခင်ကတည်းကသူ့ရဲ့အနန္တဉာဏ်တော်နဲ့ကျွန်တော်ပြောင်းလဲမယ်ဆိုတာသိတဲ့အတွက်ကြောင့်ကာယကံရှင်ဖြစ်တဲ့ကျွန်တော်မသိခင်ကတည်းကသူသည်သိပြီးတော့ကျွန်တော်ကိုကြိုတင်ရွေးကောက်ထားတာဖြစ်တယ်။သူ့ရဲ့ရွေးကောက်ခြင်းကိုကျွန်တော်ကဧဝံဂေလိတရားကိုလက်ခံတဲ့အချိန်ကြာမှကျွန်တော်ကဘက်ဒိတ်နဲ့နော်ပြန်ပြီးသဘောပေါက်တာ။အော်ငါဒီနေ့ဒီရက်မှာပြောင်းလဲမယ်ဆိုတာဘုရားသခင်ကသိထားပါလားဆိုတော့ကျွန်တော်သိတာနောက်ကြတယ်ပြောင်းလဲပြီးမှကျွန်တော်တို့ကရွေးကောက်ခြင်းကိုသဘောပေါက်တာ။ကျွန်တော်တို့မပြောင်းလဲခင်ကလေးကဘုရားဘက်ကရွေးကောက်ထားတာ။ဒါကြောင့်ရွေးကောက်ခြင်းကိုကြည့်တဲ့အခါမှာဘုရားဘက်ကတော့ကျွန်တော်တို့မသိခင်ကလေးကသိနေပြီ။ကျွန်တော်တို့ကတော့ယုံကြည်သူဖြစ်ပြီးမှသာအနောက်ဘက်ကိုပြန်လှည့်ကြည့်ပြီးအော်ဘုရားသခင်ကဒီလိုစီစဉ်ထားပါလားဆိုတာကျွန်တော်တို့ကနောက်ကြပြီးမှကျွန်တော်တို့ကသဘောပေါက်တာဖြစ်တယ်။ဒါကြောင့်ပြန်ပြောမယ်ဆိုရင်ကြိုတင်သိတဲ့အပေါ်မှာရှေ့မစွာကခွဲခန့်မှတ်သားတယ်ပြီးရင်ဘာလုပ်လဲရွေးကောက်တယ်
ဒါနဲ့မပြီးသွားဘူးနံပါတ်ကကြီးမှာခေါ်တော်မူခြင်း call ယောမရှစ်29:30မှာအဲ့အကြောင်းကိုကျွန်တော်အခြေတဝင့်တွေ့ရမှာဖြစ်ပါတယ်ကျွန်တော်30မှာအဓိကပြောလိုက်မယ်နော်ထို့သောခွဲခန့်မှတ်သားနှစ်သောသူတို့ကိုခေါ်တော်မူ၏ဟာလေလုယာကြိုသိတယ်ခွဲရှေးမစွာကခွဲခန့်မှတ်သားတယ်ပြီးရင်ရွေးကောက်လိုက်တယ်ဇုတ်ထအချက်မှာပါလို့လဲခေါ်တယ်အေဝံဂေလိတရားကနေတစ်စိတ်ကျွန်တော်တို့ကိုခေါ်တယ်တည်င်းကောင်းတော်မြတ်ကနေတစ်စိတ်ကျွန်တော်တို့ကိုခေါ်တယ်အဲ့ခါမှာကျွန်တော်ဘာဖြစ်လာလဲယုံကြည်သူဖြစ်လာတယ်ကျွန်တော်တို့ယုံကြည်သူဖြစ်မှသာလေခရစ်စမတ်ရဲ့အနှစ်သာရပြည့်စုံတာဖြစ်ပါတယ်တကယ်တော့ခရစ်တော်လောကမှာလူစားတိလာခံရတဲ့အဓိကအကြောင်းရင်းဟာကယ်သူမဲ့နေတဲ့ကယ်တင်ရှင်မဲ့နေတဲ့အပြစ်သားတူကြီးကောင်းကင်နိုင်ငံနဲ့အဆက်အသွယ်ပြတ်တောက်သွားတဲ့ကောင်းကင်နိုင်ငံကိုဝင်ခွင့်ရဖို့အတွက်မျှော်လင့်ချက်တရားမှတရားမဲ့နေတဲ့အပြစ်သားတူကြီးကိုမှောင်မိုက်တကိုးအောက်ကနေတေခြင်းတရားရဲ့စိုးမိုးမှုအောက်ကနေအဖတ်ဆယ်ဖို့အတွက်ကယ်တင်ဖို့ရန်အတွက်အရှင်ယေရှုခရစ်တော်ဘုရားကပါလေလူစားတိခန္ဓာဖြစ်တယ်ဒီအရာတွေကိုလုပ်ဖို့အတွက်ခမဲတော်ကရှေ့ကပါအဆက်ဆက်ကလေးကသူ့နှလုံးသားထဲမှာငါသားတော်ကိုငါလောကကိုဆေလွတ်မယ်ငါသားတော်အဖြစ်အပြစ်သားတွေကိုကယ်တင်မယ်ဆိုတဲ့အရာနော်ငါသားတော်အဖြစ်ငါကယ်တင်တဲ့ကယ်တင်ခြင်းထဲမှာဒီလူကတော့ယုံကြည်ခြင်းနဲ့တုတ်ပြန်ပြီးပါလာမယ်ဆိုတဲ့အရာတွေကခမဲတော်ရဲ့ရှေ့မစွာကသိမြင်တဲ့ဉာဏ်တော်ထဲမှာရှိထားပြီးသားဖြစ်ပါတယ်ကျွန်တော်ပြန်ပြောပြရစီဖယားသခင်ကအပြစ်သားတွေကိုအုံချစ်တဲ့နှမ်းတဲ့ဆိုတဲ့ကဲ့သို့ဒီလူကိုတော့ငါငရဲချမယ်ဒီလူကိုတော့ကောင်းငင်ပို့မယ်ဆိုပြီးအုပ်စုနှစ်စုပုံထားတဲ့အပေါ်မှာမူတည်ပြီးလူတွေကပြောင်းလဲလာတာမဟုတ်ပါဘူးဘယ်သူဟာဧဝံဂေလိတရားကိုရွေးချယ်မယ်မရွေးချယ်ဘူးဆိုတာဖခင်ကသူ့ရဲ့အနန္တဉာဏ်တော်နဲ့ကြိုသိတဲ့အပေါ်မှာသူကရွေးကောက်လိုက်တာဖြစ်ပါတယ်သူရွေးကောက်လို့ကျွန်တော်တို့ယုံကြည်သူဖြစ်တာမဟုတ်ဘူးကျွန်တော်တို့လွတ်လပ်စွာရွေးချယ်ခွင့်ကိုမှန်ကန်စွာအသုံးပြုမလားအသုံးမပြုဘူးလားဆိုတာကိုသူကြိုသိတဲ့အရာပေါ်မှာသူကကျွန်တော်တို့ကိုရွေးကောက်လိုက်တာဖြစ်ပါတယ်ဒီအရာကကျွန်တော်မြင်ပါတယ်အများကြီးပြောဖို့တော့တိတ်မကောင်းဘူးဗျနော်အတွေးချော်သွားရင်အတွေးများသွားရင်ကျွန်တော်တို့မှာပြဿနာရှိနိုင်တယ်ဒါကြောင့်ရိုးရိုးလေးပဲကျွန်တော်လက်ခံစေချင်တယ်ဘယ်လိုရိုးရိုးလေးလက်ခံစေချင်တော့ငါဘယ်နေ့ဘယ်ရက်မှာပြောင်းလဲမယ်ဆိုတာဘုရားကကြိုသိပြီးသားအဲ့ဒီအပေါ်မှာဘုရားသခင်ကဘာလုပ်လဲသူ့ရဲ့ကယ်တင်ခြင်းစီမံကိန်းကိုရေးဆွဲပြီးတော့မှအရာအားလုံးကိုအကောင့်ထဲပေါ်ခဲ့တယ်လို့ပဲကျွန်တော်ရိုးရိုးလေးမှတ်စေချင်ပါတယ်ဒါကြောင့်သင်ခန်းစာကိုကျွန်တော်ပြန်သွားမယ်ဆိုရင်ခရစ်စမတ်ရဲ့ဖြစ်စဉ် the process of Christmas ဘယ်အချိန်မှာစလဲရှေ့ကဘာအဆက်ဆက်ကလေးကခမဲတော်ဘုရားသခင်ရဲ့နှလုံးသားရင်ပတ်ကြီးထဲမှာအစပြုတာဖြစ်တယ်အဲ့ဒီလိုအစပြုနိုင်ဖို့အတွက်သူအချက်၄ချက်ကိုသူအခြေခံခဲ့တယ်သူ့ရဲ့ကြိုတင်သိရှိခြင်းသူ့ရဲ့ရှေ့မစွာကခွဲခန့်မှတ်သားခြင်းသူ့ရဲ့ရွေးကောက်ခြင်းနဲ့သူ့ရဲ့ခေါ်တော်မူခြင်းတွေကိုခမဲတော်ဘုရားသခင်ကအသုံးပြုခဲ့တာဖြစ်ပါတယ်ပြောမယ်ဆိုရင်တော့အာဒံကိုမြေမှုန့်နဲ့တော့လူမဖြစ်ခိုင်းရသေးဘူးလူမိန်းမဖြစ်တဲ့အေဝါကိုလူယောက်ျားအာဒံရဲ့နံရိုးအဖြစ်လူမိန်းမတစ်ယောက်အဖြစ်နဲ့မဖန်ဆင်းခင်ကတည်းကဒီခရစ်စမတ်ရဲ့စီမံကိန်းခရစ်စမတ်ရဲ့ process ကြီးကခမဲတော်ဘုရားသခင်ရဲ့နှလုံးသားထဲမှာစတင်နေပြီခုတ်မောင်းနေပြီဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ကောင်းမကောင်းသိကြောင်ရအပင်ရဲ့အသီးတောင်အာဒံအေဝါမစားရသေးဘူးကဲတင်ချင်းစီမံကိန်းကရှိနေပြီ။အပြစ်တောင်မလုပ်ရသေးဘူးဗျာ။ကျေးဇူးတော်ကရှေ့ကဘာအဆက်ဆက်ကလေးကကြိုရှိနေတယ်။အဲ့ဒါကိုကျွန်တော်ဖော်ပြပေးချင်တာဖြစ်တယ်။ကဲနံပါတ်1ကိုသွားရအောင်။နံပါတ်2ကထုတ်ဖော်အသိပေးခြင်းခမဲတော်ဘုရားသခင်ရဲ့ရင်ပတ်ကြီးထဲမှာနှလုံးသားထဲမှာကိန်းအောင်နေတဲ့ခရစ်စမတ်ရဲ့ဖြစ်စဉ်ခရစ်စမတ်နဲ့ပတ်သက်တဲ့စီမံကိန်းကြီးကိုခမဲတော်ဘုရားသခင်ကလူသားတွေကိုစပြီးအသိပေးလိုက်တဲ့အချိန်ရှိတယ်။ဘယ်အချိန်လဲဆိုရင်လူယောက်ျားလူမိန်းမဖြစ်တဲ့နောက်ပိုင်းမှာအာဒံနဲ့အေဝဖြစ်လာမဲ့ပုဂ္ဂိုလ်2ယောက်ဘုရားသခင်ရဲ့တားမြစ်ချက်ကိုချိုးဖောက်ပြီးဘုရားရဲ့အခွင့်အာဏာဘုရားရဲ့စကားတော်ဘုရားသခင်ရဲ့မြစ်တာတော်ကိုတန်တရာဝင်ပြီးတော့စာရမဏေရဲ့သွေးဆောင်ခြင်းကိုသူတို့ကဝန်ခံလိုက်တဲ့အခါမှာဘာဖြစ်သွားဆိုရင်သူတို့ဇနီးမောင်နှံကပောက်ကျန်းခန်းကြီး3မှာအပြစ်ထဲကိုကျဆင်းသွားတာဖြစ်ပါတယ်နော်လူယောက်ျားလူမိန်းမကိုအပြစ်ထဲကျဆင်းပြီးတဲ့နောက်ပိုင်းအေဒင်ဥယျာဉ်ကမနှင်ထုတ်ခင်မှာဖယားရှင်ကနော်လူသားမျိုးနွယ်စုအာရန်အေဝါကြောင့်အပြစ်သားဖြစ်လာတော့မယ်အာရန်အေဝါကနေမကြာခင်မှာပေါက်ဖွာလာတော့မယ်ကဘာသူကဘာသားအပြစ်သားတူကြီးကိုကယ်တင်မဲ့စီမံကိန်းတနည်းအားဖြင့်ခရစ်စမတ်ရဲ့ဖြစ်စဉ်ကိုဘုရားသခင်ကကြိုတင်အဲ့နေရာမှာ
လူယောက်ျားလူမိန်းမအာဒံကနေတဆင့်ကဘာသူကဘာသားများကိုဘာလို့လဲဆိုအတိပေးတာဖြစ်ပါတယ်ဒါကြတော့ဒီမှာဘုရားသခင်ပြောနေတဲ့အချိန်မှာတော့ကျွန်တော်မြင်ပါတယ်ဒီမွေအသွင်သဏ္ဍာန်ဟန်ဆောင်ပြီးတော့မှလူယောက်ျားလူမိန်းမကိုသွေးဆောင်တဲ့စာတန်လဲကြားသလိုလူယောက်ျားလူမိန်းမလည်းသူတို့လည်းကြားပါလိမ့်မယ်เนาะဆိုတော့ဘုရားသခင်ကထုတ်ဖော်အတိပေးလိုက်တယ်ကဲအဲ့ဒါကိုကျွန်တော်ကျမ်းစာဖတ်ပြမယ်အဲ့ဒါကတော့ခရစ်စမတ်အခါသမယမှာကျွန်တော်တရားဟောဆရာတွေ Carol Singing ထွက်ရင်းနဲ့ Carol Preaching လုပ်တဲ့အခါမှာကျွန်တော်မကြာခဏပြောနေတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ကဘာဦးကျမ်းအခန်းကြီး3အပိုင်းငယ်15ကျွန်တော်ဖတ်ပြမယ်နော်တင်နှင့်မိန်းမကို၎င်းတင်ဤအမျိုးအနွယ်နှင့်မိန်းမအမျိုးအနွယ်ကို၎င်းငါသည်ရန်ညိုးဖွဲ့စေမည်သူသည်တင်ဤခေါင်းကိုကြိတ်လိုက်မည်တင်သည်သူ၏ဖနှောက်ကိုကြိတ်လိုက်မည်ဟုမိန့်တော်မူ၏ဒီနေရာမှာမွေကိုပြောနေတာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်မွေအသက်တာကိုအသုံးပြုပြီးလူသားတွေကိုလှည့်ဖျားနေတဲ့ဒီနေရာမှာလဲဓမ္မပညာရှင်တွေကအဓိပ္ပာယ်မျိုးမျိုးဖွင့်တယ်နော်စာတန်ကမွေကိုအသုံးပြုတယ်တချို့ကတော့စာတန်မာနရဲ့နာမည်ပင်လင်ဗျာဒိတ်ကျမ်းအခန်းကြီး7အရာရှေ့မွေဟောင်း O servant ဒါကြောင့်စာတန်ကိုယ်တိုင်ပဲဒီမွေဆိုတာကဲဒါဒီနေရာမှာကျွန်တော်အငင်းမပွားချင်ဘူးဆိုလိုချင်တာကစာတန်အသုံးပြုတဲ့မွေပဲဖြစ်ဖြစ်မွေကိုအသုံးပြုတဲ့စာတန်ကိုယ်တိုင်ပဲဖြစ်ဖြစ်နော်ဒီနေရာမှာဘုရားသခင်ကဘာပြောနေလဲဆိုရင်အဓိကတော့စာတန်ပေါ့စာတန်နဲ့ဒီလူမိန်းမကနေဆင်းသက်လာမဲ့အမျိုးနွယ်ကြားထဲမှာဖြစ်မဲ့အရာကိုဘုရားသခင်ကဒီနေရာမှာဖော်ပြနေတာဖြစ်ပါတယ်မိန်းမအမျိုးအင်္ဂလိပ်မှာတော့ the seed of women ခရစ်တော်ယဉ်ညွန်းတာဖြစ်ပါတယ်ခရစ်တော်သည်အမျိုးသားရဲ့မျိုးစေ့ကပေါက်ဖွာလာတဲ့လူသားမှုပဲနဲ့အမျိုးသမီးရဲ့မျိုးစေ့တနည်းအားဖြင့်မာရိတယောက်တည်းကနေလူသားအဖြစ်ကိုဖြစ်တည်လာတဲ့မာရိရဲ့ဝမ်းပိုက်ကိုအသုံးပြုပြီးတာရှင်တော်ဝိညာဉ်တကူအဖြစ်လူသားဖြစ်လာတဲ့ပုံကိုယ်ဆိုတာဒီနေရာမှာယဉ်ညွန်းနေတာဖြစ်ပါတယ်နော်ဒီမှာဘာတွေ့ရလဲတင်းအမျိုးအနွယ်စာတန်နဲ့သူ့ရဲ့နတ်ဆိုးဝိညာဉ်ဆိုးအုပ်စုတွေပေါ့ပြီးရင်မိန်းမရဲ့အမျိုးအနွယ်ကိုရန်ညိုးဖွဲ့စေမယ်မိန်းမအမျိုးအနွယ်ဆိုတာခရစ်တော်ယဉ်ညွန်းတာဖြစ်ပါတယ်မွေအမျိုးအနွယ်ဆိုတာစာတန်နဲ့ပတ်သက်တဲ့သူ့ရဲ့အမျိုးအနွယ်တွေဖြစ်ပါတယ်အဲ့နေရာမှာမိန်းမအမျိုးရဲ့ဖနှောက်ကိုချိတ်မယ်ဆိုတဲ့အရာကနော်ကားတိုင်းပေါ်မှာခရစ်တော်ရဲ့ပြင်းပြစွာသောဝေဒနာခံပြီးတော့မှတက်ဆွန့်တဲ့အချိန်ကာလအချိန်နာရီတနည်းအားဖြင့်ပြောမယ်ဆိုရင်တော့ခရစ်တော်မနစ်သက်မလိုလားတဲ့နော်ခမဲတော်ဘုရားသခင်နဲ့မိတ္တာရပြည့်ရမယ်ရှေးကဘာအဆက်ဆက်ကမိတ္တာရမပြတ်ဘူးတဲ့အရာကမိတ္တာရပြတ်မဲ့အနေအထားမှာအရှင်ရှုဖြတ်တန်းကြရတဲ့အတွေ့အကြုံတနည်းအားဖြင့်စာရမာနကခရစ်တော်တက်တော်ဆွန့်တဲ့အချိန်မှာခရစ်တော်ကိုနိုင်တယောင်ယောင်ပုံစံလေးတော့ဖြစ်သွားတယ်လို့ရှိတယ်ဒါပေမဲ့သူမနိုင်ပါဘူးခရစ်တော်သေခြင်းကရှင်ပြန်ထမြောက်ခြင်းအဖြစ်စာရမာနဟာရှုံးနိမ့်သွားတာဖြစ်ပါတယ်ဒါခရစ်တော်တက်ဆွန့်သွားတဲ့အခါမှာစာရမာနကတော့ဘလို့ထင်မလဲသူနိုင်သွားပြီခရစ်တော်ရှုံးနိမ့်သွားပြီလို့သူထင်ခဲ့ပါလိမ့်မယ်ဒါပေမဲ့သေခြင်းဝေဒနာကြိုးတွေကခရစ်တော်ကိုမချီနှောင်နိုင်ဘဲနဲ့တနင်္ဂနွေနေ့နာနဲ့စောစောမှာခရစ်တော်ရှင်ပြန်ထမြောက်ခြင်းအဖြစ်စာရမာနသည်နောက်ကပါအဆက်ဆက်ရှုံးနိမ့်တော်သူဖြစ်သွားခဲ့တာဖြစ်ပါတယ်ဒါကြောင့်မိန်းမအမျိုးရဲ့ဖနှောက်ကိုချိတ်မယ်ဆိုတာကတိုင်းပေါ်မှာဝေဒနာခံပြီးသက်ဆွန့်သွားတဲ့အချိန်နာကြီးမွေအမျိုးရဲ့ခေါင်းကိုမိန်းမအမျိုးကချိတ်မယ်ဆိုတဲ့အရာကတော့ဘာလဲဆိုရင်ခရစ်တော်ကားတိုင်းမှာအသေးခံခြင်းအဖြစ်စာတန်မာနရဲ့တကူးတွေစာတန်မာနနဲ့ပတ်သက်တဲ့အခွင့်အာဏာတွေအားလုံးကိုအရှင်ရှုကခြေမုံလိုက်တာဖြစ်ပါတယ်ခြေမုံလိုက်တာဖြစ်ပါတယ်ပြောမယ်ဆိုရင်ကားတိုင်းမှာစာတန်မာနဟာခေါင်းကြည်သွားတဲ့ရှုံးနိမ့်သွားတဲ့ရန်သူဖြစ်တယ်အဲ့ဒီကားတိုင်းမှာစာတန်မာနရဲ့ရှုံးနိမ့်ခြင်းကိုအရှင်ရှုရဲ့ရှင်ပြန်ထမြောက်ခြင်းအဖြစ်သက်သေပြခဲ့ပြီးဖြစ်ပါတယ်ဟာလေလုယာဒါကြောင့်ကျွန်တော်ပြောချင်တာခမည်းတော်ဘုရားသခင်ကရှေးကဘာအဆက်ဆက်မှာသူရေးဆွဲထားတဲ့ကယ်တင်ခြင်းစီမံကိန်းကိုဘယ်အချိန်မှာလူသားတွေကိုအသိပေးလဲဆိုရင်အေဒင်ဥယျာဉ်မှာဖြစ်ပါတယ်မိန်းမအမျိုးနဲ့မွေအမျိုးနဲ့မိန်းမအမျိုးကိုငါရန်ညိုးဖွဲ့စီမယ်ဆိုတဲ့နှုတ်ကပတ်တော်အားဖြင့်ဘာလို့လဲဆိုရင်ဘုရားသခင်ကသူ့ရဲ့ခရစ်စမတ်စီမံကိန်းလို့ပဲပြောခရစ်စမတ်ဖြစ်စဉ်လို့ပဲဆိုကယ်တင်ခြင်းစီမံကိန်းလို့ပဲရည်ရွယ်ဖော်ညွှန်းဒီအရာကိုဘာလို့လဲဆိုရင်သူ့နှလုံးသားထဲမှာရှိတဲ့အရာကိုအပြင်မှာဘုရားသခင်ကထုတ်ပြောလာတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တရားဟောတိုင်းမှာအများတန်းပြောပါတယ်ကဘာဦး35သည်လဝါကတိုင်းနဲ့ပတ်သက်တဲ့ prophet ပြုချက်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ခရစ်စမတ်တိုင်းမှာအများတန်းပြောတတ်ပါတယ် no cross no Christmas ကားတိုင်းမရှိခရစ်စမတ်မရှိတမန်လူသားတစ်ယောက်အနေနဲ့စဉ်းစားမယ်ဆိုရင်တော့ခ
Christmas နဲ့ကတိုင်ဆိုရင် Christmas ဆိုတဲ့ခရစ်တော်မွေးဖွားခြင်းအချိန်ကအရင်ဖြစ်ပြီးကတိုင်ကနောက်မှဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျမ်းစာအရာကြည့်မယ်ဆိုရင်ကပ္ပဦး35မှာကတည်းကလက်ဝါးကတိုင်နဲ့ပတ်သက်တဲ့ prophet ပြုချက်ကိုဘုရားရှင်ကပြုထားပြီးသားဖြစ်တယ်ဒီမိမအမျိုးနဲ့မွေမျိုးကိုရန်ညိုးဖွဲ့စီမယ်ဆိုတဲ့ကတိုင်ပေါ်ကဖြစ်မဲ့အဖြစ်ပြက်ကိုဘုရားသခင်ကကြိုတင် prophet ပြုထားခဲ့ခြင်းကြောင့်သာလေဘုရားဖြစ်သောခရစ်တော်နဲ့အပြစ်သားဒုကြီးဖြစ်တဲ့မိတ်ဆွေနဲ့ကျွန်တော်တို့ဟာသခင်ယေရှုခရစ်တော်ဘုရားနဲ့ပြန်လဲပေါင်းစည်းနိုင်တာဖြစ်ပါတယ်ကားတိုင်မရှိရင်ကောင်းငင်ကဘုရားနဲ့နေကြီးကလူသားပြန်လဲအဆက်အသွယ်ရเสียအကြောင်းမရှိပါဒါကြောင့် no cross no Christmas ကားတိုင်သည်ခရစ်တော်နဲ့အပြစ်သားဒုကြီးပြန်လဲပေါင်းစည်းစေဖို့စွမ်းဆောင်ပေးခဲ့တဲ့စွမ်းဆောင်ပေးနိုင်တဲ့တခုတည်းသောအရာဒါကြောင့်ကျွန်တော်ဓမ္မတေးထဲမှာတော့ရှိတယ်ကာတိုင်လန်းဖြစ်တာအိမ်သို့ပြန်ရောက်နိုင်သည်ဒီပြည့်အခြားလမ်းမရှိဒါကြောင့်ခရစ်စမတ်နဲ့ပတ်သက်တဲ့ဖြစ်စဉ်ခရစ်စမတ်နဲ့ပတ်သက်တဲ့စီမံကိန်းကြီးကိုဘုရားသခင်ကအေဒင်ဥယျာဉ်ထဲကလူယောက်ျားလူမိန်းမနှင်ထုတ်မခံရခင်အချိန်မှာတရားဝင်ကြီးညာလိုက်တယ်။တနည်းအားဖြင့်စာတန်မာနကိုလည်းဘုရားသခင်ဘက်ကတရားဝင်စစ်ကြီးညာလိုက်တယ်လို့ပြောလို့ရတယ်။စာတန်ကြီးမင်းလူသားတွေကိုလက်လေဖျားယောင်းခြင်းအဖြစ်မင်းအစာပြုခဲ့တဲ့ဒီအရာကိုငါအဆုံးသတ်ဖို့ရန်စီစဉ်လိုက်ပြီ။စာတန်လူသားကိုစတင်သွေးဆောင်စီယုံပြီးတော့မှသူ့ဘက်တော်သားဖြစ်အောင်လှုပ်လိုက်တဲ့နေ့မှာပင်လေစာတန်ရဲ့ကြဆုံးခန်းကိုဘုရားသခင်ကတရားဝင်ကြီးညာပြီးသားဖြစ်ပါတယ်။တနည်းအားဖြင့်စာတန်ဟာထီပေါက်ပြီးထီလက်မှတ်ပျောက်သွားတဲ့သူလိုပေါ့။လူကိုသူ့ဘက်တော်သားဖြစ်အောင်စီယုံနိုင်တဲ့အတွက်ကြောင့်သူသည်အနိုင်ရတရားရောင်ရှိတော်ညာလဲမိမအမျိုးကသူ့ရဲ့ခေါင်းကိုကြိတ်မယ်ဆိုတဲ့ prophet ပြုချက်အရာသူဟာနောက်ကပါအဆက်ဆက်ရှုံးနေမဲ့သူဆိုတာကိုသူဒီဟာသိသွားတာဖြစ်ပါတယ်ကျွန်တော်မြင်ပါတယ်စာတန်ရဲ့အပျော်ဟာကြာရှည်မခံတဲ့အပျော်ဖြစ်ပါတယ်ပျော်တော့ပျော်တယ်ဒီအပျော်ရဲ့နောက်မှာဖခင်သခင်ရဲ့နှုတ်ကပတ်တော်သူကြားတဲ့အခါမှာသူ့ရဲ့ရှုံးနေမှုကကျွန်တော်ထင်ပါတယ်သူ့အသက်တာထဲမှာတကယ်ကိုခံစားလို့မရအောင်ကိုသူဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒီအချက်ကိုနှိကုံးချုပ်မယ်ဆိုရင်ထုတ်ဖော်အသိပေးခြင်းဘယ်လိုထုတ်ဖော်မိမအမျိုးနဲ့မွေအမျိုးကိုရန်ညိုးဖွဲ့စီမယ်ဆိုတဲ့သတင်းစကားအဖြစ်ခရစ်စမတ်ရဲ့ဖြစ်စဉ်ကိုဘုရားသခင်ကအေဒင်ဥယျာဉ်ထဲမှာမထွက်ခွာရသေးတဲ့လူယောက်ျားလူမိန်းမကိုကြိုတင်အသိပေးခဲ့တာဖြစ်ပါတယ်ဒီကျမ်းပိုက်အားဖြင့်လဲကျွန်တော်ဗာသိနိုင်တယ်ခရစ်တော်သည်အပြုကညာမာရိကမွေးဖွားမယ်ဆိုတာတမန်ကျမ်းစာကကြိုတင်ပြီးတော့မှဖော်ပြနေတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ရှမသဲခရစ်ဝင်ကျမ်းအခန်းကြီး1မှာလဲကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မဿဲ1အပိုက်ငယ်16မှာနော်မာရိခင်မွန်းယောသတ်သည်တဲ့ထိုမာရိသည်ခရစ်တော်ဟုခေါ်ဝေါ်သမုတ်သောယေရှု၏မယ်တော်ဖြစ်၏ယာကုပ်မြင်သောသားကမာရိခင်မွန်းယောသတ်သည်ဒီလောက်နဲ့မပြီးသွားဘူးနော်ထိုမာရိကယောသတ်ကိုဆက်မပြောတော့ဘူးတကယ်တော့လူအနေနဲ့ဆိုရင်တော့ထိုယောသတ်ကခရစ်တော်၏ဖခင်ဖြစ်၏လို့ပြောရမှာဒီမှာတော့မပြောဘူးထိုမာရိသည်ခရစ်တော်ဟုခေါ်ဝေါ်သမုတ်သောယေရှု၏မယ်တော်ဖြစ်၏အင်္ဂလိပ်ကျမ်းစာမှာဆိုပါပြောလဲ Joseph the husband of Mary of whom was born Jesus လို့ပြောပါတယ်အဲ့မှာ Mary နားမှာ convert ခံပြီးတော့မှ of whom သူ့အားဖြင့်ယေရှုမွေးလာတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်အရှင်ယေရှုဟာယောသတ်ကမွေးတဲ့သားမဟုတ်ပေနဲ့မာရိကမွေးတဲ့သားမိန်းမအမျိုးမိန်းမရဲ့မျိုးစေ့ကပေါက်ဖွားလာတဲ့သူဆိုတာကိုရှမသက်ခရစ်ဝင်ကျမ်းခန်းကြီး1ပိုက်ငယ်16ကကဘာဦးကျမ်းခန်းကြီး3ပိုက်ငယ်15ကိုအတည်ပြုထားတာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲနံပါတ်3ခေါင်းစဉ်ကျွန်တော်ဆက်ကြည့်အောင်နံပါတ်1သာရကာလမှာအစီအစဉ်ရေးဆွဲထားတယ်ခရစ်စမတ်ရဲ့ဖြစ်စဉ်နံပါတ်2ခရစ်စမတ်ရဲ့ဖြစ်စဉ်ကိုအေဒင်ဥယျာဉ်မှာထုတ်ဖော်အသိပေးခဲ့တယ်နံပါတ်3ခရစ်စမတ်ရဲ့ဖြစ်စဉ်ကိုနှစ်ပေါင်း4000လုံးဖခင်သခင်ကကဘာမြေကြီးပေါ်မှာအကောင်အထည်ဖော်ခဲ့တာဖြစ်ပါတယ်ဟာလေလုယာခေတ်ကာလပိုင်းခြားခြင်းနဲ့ပတ်သက်ပြီးတော့မှနော်နာမည်ကြီးတဲ့ဓမ္မဝန်ဆောင်တစ်ယောက်ဖြစ်တဲ့ဒေါက်တာစကိုဖီကသူ့ရဲ့စာအုပ်ထဲမှာဗာရေးခဲ့ဘူးလဲဆိုရင်အာဒံအေဝကောင်းမကောင်းသိကြွရအပင်ရဲ့အသီးကိုစားတာတဲ့ BC 4004တဲ့ယေရှုခရစ်တော်လောကမှာလူဇာတိခန္ဓာက BC 4တဲ့ BC 4004ထဲက BC 4ကိုနှုတ်လိုက်လို့ရှိနှစ်ပေါင်း4000ကျွန်တော်တို့ရမှာဖြစ်ပါတယ်နောက်ကျွန်တော်တို့
ဓမ္မသစ်ကျမ်းမှာပါတဲ့ရှင်ပေတရုဩဝါဒစာဒုတိယဆောင်အခန်းကြီး3နော်နှစ်ပေအခန်းကြီး3အပိုက်ငယ်8ကိုကျွန်တော်ကြည့်တဲ့အခါမှာချစ်သူတို့တဲ့ထာဝရဘုရားမှာကာလတရက်သည်အနှစ်တစ်ထောင်ကဲ့သို့၎င်းအနှစ်တစ်ထောင်သည်တရက်ကဲ့သို့၎င်းဖြစ်သည့်အရာတစ်ခုကိုမမေ့လျော့ကြနှင့်ကဲဒေါက်တာစကိုဖီပြောတဲ့စကားကိုကျွန်တော်ပြန်အခြေပြုမယ်ဆိုရင် BC 4004မှာအာရန်အေဝကောင်းမကောင်းသိကြွအပင်ရဲ့အသီးကိုစားပြီးအေဒင်ဥရဲ့အပြင်ဘက်ကိုနှင်ထုတ်ခံရတယ် BC 4မှာအရှင်ရှုလူစားတိခံတယ်4004နဲ့4ရဲ့ကြားထဲမှာရှိတဲ့ခြားနာချက်ကကာလကနှစ်ပေါင်း4000နှစ်ပေ38အရာဖျားရဲ့တရက်ဟာလူရဲ့အနှစ်1000ဒါကြောင့်ဖျားရက်နဲ့တွက်လိုက်မယ်ဆိုရင်အေဒင်ဥယျာမှာကောင်းမကောင်းသိကြွအပင်ရဲ့အသီးကိုစားတဲ့အချိန်ကနေဟာလာအရှင်ရှုလူစားတိခံတဲ့အချိန်ကြီးဆိုရင်ဖျားရက်နဲ့ဆိုရင်4ရက်ပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့ဘယ်နေရာမှာပြန်တွေ့နိုင်လဲဆိုရင်ထွက်မြောက်ရာကျမ်းအခန်းကြီး7မှာနော်ဘုရားသခင်ကအေဂုတ်တုတိုင်းပြည်မှာကျွန်ပြုခံရတဲ့ဣသရေလလူမျိုးတွေကိုကျွန်ခံရအေဂုတ်တုတိုင်းပြည်ကကယ်တင်မဲ့အမှုကိုပြုတဲ့အခါမှာနမိတ်လက္ခဏာ6ခုတိတိဘုရားသခင်ကပြပြီးသွားပြီနမိတ်လက္ခဏာရေကိုအသွေးဖြစ်စေတယ်ဖားတွေဖြစ်စေတယ်ခြင်ရဲတွေရင်ရဲတွေအနက်စိမ့်တွေစသည်ဖြစ်ပေါ့နော်ဒီအခုဖျောက်ဝါကျန်ခန်းကြီး7မှာဘုရားသခင်ပြုတဲ့နမိတ်လက္ခဏာကတော့10ခုနဲ့နောက်ဆုံးအဲ့ဒါကတော့ပတ္တခါတိုးတငယ်ရဲ့အသွေးအားဖြင့်နော်တစ်ဖက်မှာဣသရေလလူမျိုးတို့ကယ်တင်ခြင်းမှုပြုပြီးတော့မှအေဂုတ်တုလူမျိုးတွေကိုတော့ဘုရားသခင်ကတရားစီရင်တာဖြစ်ပါတယ်အဲ့တော့တရားစီရင်ဖို့ရန်အတွက်ထွက်မြောက်ဝါ7နော်အမှဘာတွေ့ရလဲဆိုရင်ကျွန်တော်ဖတ်ပြမယ်နော်အပိုက်ငယ်3မှာသင်တို့သည်တဲ့ဣသရေလအမျိုးပိဿအပေါင်းတို့ကိုမှားထားရမိစကားဟုမူကားဤလ10ရက်နေ့၌သင်တို့ရှိသမျှသည်မိမိအိမ်တောင်အသီးအသီးအတိုင်းတအိမ်တောင်လင်တိုးတငယ်တကောင်စီယူရမည်လရဲ့10ရက်နေ့နော်လရဲ့10ရက်နေ့အိမ်တောင်အသီးသီးကတအိမ်တောင်မှာတိုးတငယ်တကောင်စီယူရမယ်ဆက်ဖတ်ပြမယ်အပိုက်ငယ်9 6လောက်မှာတိုးတငယ်ဖြစ်စေစိတ်တငယ်ဖြစ်စေသင်တို့ယူသောအကောင်သည်အပြစ်မပါအခါမလဲသောအထီးဖြစ်ရမည်ထိုတိုးတငယ်တို့ကိုထိုလ14ရက်တိုင်အောင်စောက်ထားပြီးမှညဦးအချိန်၌ဣသေလအမျိုးအစီဝေပိဿအပေါင်းတို့သည်တိုက်ရကြမည်လရဲ့10ရက်နေ့မှာမိသားစုအလိုက်ပေါ့မိသားစုနေရင်တော့မိသားစု2စုလောက်ပေါင်းပြီးတိုးတကောင်ဖြစ်ရင်ဖြစ်မယ်မိသားစုများရင်တော့မိသားစု1စုမှာတိုးတကောင်ဘာလို့ ရလဲအဲ့တိုးဟာအထီးဖြစ်ရမယ်အခါမလဲရဘူးအပြစ်မပါရဘူးဒါခရစ်တော်ပဲပုံဆောင်တာဖြစ်ပါတယ်ခရစ်တော်လူစားတိခံတဲ့အခါမှာအမျိုးသားဖြစ်ပါတယ်ခရစ်တော်လူစားတိခံတဲ့မှာခရစ်တော်မှာဘာအပြစ်မှမရှိပါခရစ်တော်သည်ခမဲတော်ဘုရားသခင်ရဲ့စကားတခွန်းကိုမြမနာခံခဲ့တာမရှိသလိုစာဒန်မာနရဲ့စကားတခွန်းကိုမှလည်းခရစ်တော်ဟာနာခံခဲ့ခြင်းမရှိပါပြန်ပြောမယ်ခရစ်တော်ဒီခမဲတော်စကားကိုညှင်းပယ်ခဲ့တာမရှိပါစာဒန်စကားကိုလည်းနားထောင်ခဲ့တာမရှိပါခရစ်တော်ဒီတရားမှတရားအပြစ်ကင်းတယ်နော်အပြုကညာမာရိအားဖြင့်မွေးလာသောကြောင့်သူ့မှာဖခင်မျိုးစေ့မပါတဲ့အတွက်ကြောင့်ခရစ်တော်မှာမွေးရပါအပြစ်မပါပါခရစ်တော်ဒီအပြစ်ကင်းတယ်လူစားတိခံတဲ့အခါမှာအမျိုးသားတယောက်အနေနဲ့လူစားတိခံတယ်ပြီးသူ့အခါမလဲဘူးဆိုတဲ့အခါမှာတိုးဖြစ်ဖြစ်စိတ်ဖြစ်ဖြစ်တက်တန်းတစ်နှစ်ရှိမှပဲသူတို့ကမိတ်လိုက်နိုင်တာဖြစ်တယ်အရွယ်ရောက်တယ်နော်မိတ်လိုက်နိုင်တဲ့အသက်အရွယ်ကိုရောက်တာဖြစ်တယ်ခရစ်တော်သည်တက်တော်33နှစ်နဲ့6လထိကဘာမြေကြီးပေါ်မှာနေထိုင်ခဲ့တော်ညာလဲအပေမီသောအမျိုးသမီးနဲ့မြဟလာလက်ထပ်ခဲ့ခြင်းပေါင်းတင်ခဲ့ခြင်းဆက်ဆံခဲ့ခြင်းမရှိဘူးဆိုတော့တွေ့ရတယ်ဒါကြောင့်ခရစ်တော်ရဲ့ပတ္တခါတိုးတငယ်လေးရဲ့အရေးချင်း3ရက်ဖြစ်တဲ့ဟလာအခါမလဲရဘူးအပြစ်မပါရဘူးအထီးဖြစ်ရမယ်ဆိုတဲ့အရာဟာအရှင်ယေရှုမှာတရားမှတရားလာပြီးပြည့်စုံတာဖြစ်ပါတယ်။လာရဲ့10ရက်နေ့မှာတိုးလေးကိုဖမ်းထားတယ်14ရက်နေ့အထိစောက်ပြီးမှတတ်တယ်လို့ပြောတဲ့အတွက်ကြောင့်တိုးလေးကိုလှောင်ထားတဲ့အချိန်ဟာစုစုပေါင်း14အနှုတ်30ညီမျှချင်း4ရက်ဖြစ်ပါတယ်။ဆက်သွားလေကျွန်တော်ပြောခဲ့တယ် BC 4004နဲ့ BC 4ကြားမှာနှစ်4000ဖရားရဲ့တရက်ဟာလူရဲ့နှစ်1000နဲ့တွက်ရင်4ရက်ဆိုလိုချင်တာကယေရှုခရစ်တော်သည်အာရန်အေဝကောင်းမကောင်းသိကြွရအပင်ရဲ့အသီးကိုအေဒင်ဥယျာမှာစားလိုက်တဲ့အချိန်ကနေစပြီးပတ္တခါတိုးတငယ်အနေနဲ့ခမဲတော်ကလောကကိုစီလွတ်ဖို့ရန်အရှင်ရှုကိုကောင်းကင်မှာစတင်ပြင်ဆင်ထားတာဖြစ်ပါတယ်။ဖရားရဲ့4ရက်မြေကြီးပေါ်မှာရှိတဲ့လူသားတွေရဲ့တတ်မှတ်ချက်အရနှစ်4000ကြာတဲ့အခါမှာခရစ်တော်ဟာပတ္တခါတိုးတငယ်ဖြစ်လာမဲ့ခရစ်တော်ဟာမေတော်မာရိရဲ့ဝမ်းကြာတိုက်ထဲမှာဝိညာဉ်တော်အားဖြင့်လူစားတိခံဖို့ရောက်ရှိလာခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ပြန်ပြောမယ်ဆိုရင်နှစ်ပေါင်း4000ဘုရားသခင်ပြင်ဆင်ခဲ့တယ်။ကျမ်းစာလေးကျွန်တော်ဖတ်ပြမယ်
ဂလာတိဩဝါဒစာခန်းကြီး၄အပိုက်ငယ်၄ကိုကျွန်တော်ဖတ်ပြချင်ပါတယ်ဂလာတိ၄เนาะတကယ်တော့၅အထိဖတ်လိုက်မယ်เนาะအချိန်ကာလစေသောအခါငါတို့သည်သားအခွင့်အရာကိုရမည့်အကြောင်းပညာတရားလက်၌ရှိသောငါတို့ကိုရွေးနှုတ်စီခြင်းကမိမဝမ်း၌ပရိသေယူ၍ပညာတရားအောက်၌ဖွားမြင်ရသောသားတော်ကိုဘုရားသခင်သည်စေလွတ်တော်မူ၏တကယ်ကျမ်းစာကဆိုလိုချင်တာကငါတို့သည်သားဤအခွင့်အရာကိုရမည့်အကြောင်းပညာတရားလက်၌ရှိသောငါတို့ကိုရွေးနှုတ်စေခြင်းကမိမဝမ်း၌ပရိသေယူ၍ပညာတရားအောက်၌ဖွားမြင်ရသောသားတော်ကိုဘုရားသခင်သည်အချိန်ကာလစေသောအခါစေလွတ်တော်မူ၏ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နှစ်ပေါင်း4000ဘုရားသခင်ကကမ္ဘာမြေကြီးပေါ်မှာသူ့ရဲ့ခရစ်စမတ်ရဲ့ဖြစ်စဉ်ကိုအကောင့်ထဲပေါ်ဖို့အတွက်ဘုရားသခင်ကတိတ်တဆိတ်အလုပ်လုပ်နေတယ်ကျွန်တော်အသင်းတော်သမိုင်းစာအုပ်အရဒီနှစ်ပေါင်း4000အတွင်းမှာဘုရားသခင်သူ့ရဲ့သာသနာတော်အတွက်အသုံးပြုခဲ့တဲ့လူမျိုး၃မျိုးရှိပါတယ်ပထမလူမျိုးကတော့ယူဒလူမျိုးဖြစ်ပါတယ်ဂျူဒိုင်းဇင်းတွေဘာလို့လဲဆိုယူဒလူမျိုးကဣသရာဝတ္ထုအခန်းကြီး1အပိုက်ငယ်1အရကြည့်ရင်ယူဒလူမျိုးသည်ကမ္ဘာနိုင်ငံပေါင်း128နိုင်ငံမှာသူတို့ကပြန့်နှံ့ထားပြီးဖြစ်ပါတယ်ယူဒလူမျိုးရဲ့ထူးခြားတဲ့အရာကဘယ်နေရာမှာရောက်တဲ့နေရာတိုင်းမှာသူတို့က synagogues လို့ခေါ်တဲ့တရားစရပ်တွေကိုတည်ဆောက်တာဖြစ်ပါတယ်ကျွန်တော်ကြားဘူးတဲ့စကားရှိတယ်လေတရုတ်တွေကဘယ်ရောက်စားတောက်ဆိုင်ဖွင့်တယ်တဲ့ဂျပန်တွေကဘယ်ရောက်ကုမ္ပဏီထောင်တယ်တဲ့ကိုရီးယားတွေကဘယ်ရောက်အသင်းတော်ထောင်တယ်ဒါလူမျိုးတွေရဲ့ထူးခြားမှုအခုယူဒတွေကဘယ်ရောက်တရားစရပ်ဆောက်တယ်သူတို့ကအသက်12နှစ်နဲ့အထက်အမျိုးသား10ကဏ္ဍပြည့်တယ်ဆိုရင်တရားစရပ်ဆောက်ခွင့်ရှိတယ်အားကြောင့်မျက်စိထဲမှာမြင်အောင်ကြည့်ပါကမ္ဘာနိုင်ငံပေါင်း128နိုင်ငံမှာနော်ယူဒလူမျိုးတွေပြန့်နှံ့တဲ့အခါမှာသဘောကတော့ကမ္ဘာနိုင်ငံပေါင်း128နိုင်ငံလုံးမှာယူဒတရားစရပ်တွေရှိနေပြီလို့ပြောလို့ရတယ်ဆိုတော့ကျွန်တော်အဲ့ဒီယူဒတရားစရပ်တွေဒီလာမယ့်အနာဂတ်ကာလမှာရွေးနှုတ်ခြင်းအမှုကိုပြုတဲ့သခင်ယေရှုအကြောင်းကိုဟောပြောရာအရက်တွေဖြစ်လာတယ်ဘာလို့လဲဆိုရင်ခရစ်တော်ကိုယ်တိုင်ပဲဖြစ်ပေတရုပဲဖြစ်ပေါလုပဲဖြစ်အခြားသောတမန်တော်တွေပဲဖြစ်မြို့တစ်မြို့ရွာတစ်ရွာကိုရောက်လို့ရှိရင်သူတို့အရင်ဆုံးရှာဖွေတဲ့အရာကဘာလဲဆိုရင်ယူဒတရားစရပ်ဖြစ်ပါတယ်ယူဒတရားစရပ်ကိုသွားမယ်ယူဒတရားစရပ်မှာဝင်မယ်ယူဒတရားစရပ်ကတရားစရပ်မှုတွေကနှုတ်ကပတ်တော်ဝေငှဖို့အချိန်ပေးမယ်ဆိုရင်ကျမ်းစာလိပ်ထဲမှာပါတဲ့ကျမ်းစာကိုဖတ်ပြီးတော့မှသူတို့ကကယ်တင်ရှင်မေရှိယအကြောင်းကိုဝေငှတာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ယူဒလူမျိုးဒီအားဖြင့်ဘုရားသခင်ကနှစ်ပေါင်း4000အတွင်းမှာဧဝံဂေလိသတင်းစကားကိုဝေငှကြားပြောမဲ့ပုပ္ပပဲခေါ်တရားဟောပလင်ရှိရာအရက်လို့ပဲပြောနေရာထိုင်ခင်းလို့ပဲပြောဒီအရာတွေကိုဘာလို့လဲကြိုတင်ပြီးတော့မှပြင်ဆင်ထားတာဖြစ်ပါတယ်ကဲယူဒလူမျိုးပြီးတော့ဒုတိယဘုရားသခင်အသုံးပြုတဲ့လူမျိုးကတော့ Greek လူမျိုးကျွန်တော်ကမ္ဘာသမိုင်းမှာတော့ကျွန်တော်ငယ်ရွယ်စဉ်သင်တဲ့အခါမှာတော့ Greek လူမျိုးကိုနောက်ထပ်ဘယ်လိုခေါ်လဲဆိုရင်ခေါမလူမျိုးလို့လည်းခေါ်ပါတယ် Greek လူမျိုးကြောင့်ဘုရားသခင်ကဘာအတွက်ပြင်ဆင်လဲဆိုရင်စာပေဒီကျွန်တော်တို့ကမ္ဘာသမိုင်းရဲ့နောက်ခံမှတ်တမ်းမှတ်ရာတွေအရဆိုရင် AD 300လောက်အထိကမ္ဘာပေါ်မှာ Greek ဘာသာစကားဟာနိုင်ငံအများစုရဲ့ရုံးသုံးဘာသာစကားအနေနဲ့နေရာယူနေတာပဲဖြစ်ပါတယ်။ Greek လူမျိုးရှင်ဘုရင်ဖြစ်တဲ့ Alexander the Great ကနိုင်ငံတနိုင်ငံကိုတိုက်မယ်ဆိုပါဆိုတိုက်ပြီးတာနဲ့သူ့လက်အောက်ကိုရောက်ရှိသွားတဲ့နိုင်ငံကိုသူဘာလို့ဆိုရင်မတင်မနေရပညာရေးစနစ်အနေနဲ့ Greek ဘာသာစကားကိုသင်ခိုင်းတာဖြစ်ပါတယ်။အားကြောင့်မလို့ Greek လူမျိုးတွေသိမ့်ပိုက်ထားတဲ့နိုင်ငံတိုင်းမှာရှိတဲ့ဒီလူတွေက Greek စကားကိုကောင်းကောင်းပြောနိုင်တယ်ကောင်းကောင်းရေးနိုင်တယ်ကောင်းကောင်းဖတ်နိုင်တယ်သူတို့ရဲ့ရုံးသုံးဘာသာစကားသည်ပင် Greek ဘာသာစကားဖြစ်နေတယ်ချစ်တော်မိတ်ဆွေခရစ်တော်လူသားတိခံခြင်းအကြောင်းမှစ၍အသင်းတော်တွေအကြောင်းကိုမှတ်တမ်းတင်ထားတဲ့သမသစ်ကျမ်းစာ28ဆောင်ဟာ Greek ဘာသာစကားနဲ့ရေးထားတာဖြစ်ပါတယ်။ပြန်ပြောမယ်ရွေးနှုတ်ခြင်းအရှင်အကြောင်းကိုဟောမဲ့တရားစရပ်တွေကိုနှစ်ပေါင်း4000အတွင်းမှာယူဒလူမျိုးတွေအဖြစ်ဘုရားသခင်ကဘာအနှံ့မှာပြင်ဆင်တယ်။အဲ့ဒီယူဒတရားစရပ်မှာဝေငှမဲ့သတင်းစကားဖြစ်တဲ့ရွေးနှုတ်ခြင်းသတင်းစကားကိုကြတော့ Greek ဘာသာစကားအဖြစ်ဓမ္မသစ်ကျမ်း28ကျမ်းထဲမှာဘုရားသခင်ကအကောင်းဆုံးပြင်ဆင်ထားတာဖြစ်ပါတယ်။
အိတ်ခေတ်ကာလမှာ Greek စကားကိုလူတိုင်းဖတ်တတ်တယ်လူတိုင်းနားလည်တဲ့အတွက်ကြောင့် Greek ဘာသာစကားနဲ့ဝေငှတဲ့နှုတ်ကပတ်တော်ကိုလူတိုင်းနားလည်ဖို့လမ်းအခွင့်အလမ်းရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်တတိယနဲ့နောက်ဆုံးနှစ်ပေါင်း4000ကာလအတွင်းမှာဘုရားသခင်ပြင်ဆင်တဲ့လူမျိုးကတော့ယောမလူမျိုးဖြစ်ပါတယ်ယောမလူမျိုးတွေရဲ့သမိုင်းမှာနာမည်ကြီးတာကတော့ Pax Romana ဆိုတဲ့အဓိပ္ပာယ်က Roman Peace ယောမငြိမ်းချမ်းရေးပေါ့ယောမအစိုးရအုပ်ချုပ်နေတဲ့ကာလမှာယောမအပိုင်းဝိုင်းယောမကဘာထဲမှာတရားဥပဒေစိုးမိုးရေးနဲ့လမ်းပန်းဆက်သွယ်မှုလုံခြုံချောမွေ့တဲ့အတွက်ကြောင့်ဓမြတွေမရှိသဘုံတွေမရှိနော်အဲ့ဒီအတွက်ကြောင့်ပုံကံမှုတွေမရှိထကြွမှုတွေမရှိတဲ့အတွက်ကြောင့်ဧဝံဂေလိတရားဟာတဏှာမှတဏှာနော်ဥဒဟိုဆိုသလိုလွန်လင့်တကူပေါ့နော်ရေလန်းနဲ့ပဲသွားမလားကုန်းလန်းနဲ့ပဲသွားမလားဧဝံဂေလိသတင်းစကားကအချုပ်အနှောင်မရှိအဟံတားမရှိအစစ်ဆေးမရှိနိုင်ငံအသီးသီးကိုလွယ်ကူကူရောက်ရှိသွားနိုင်တာဖြစ်ပါတယ်ဆိုတော့ဒါလေးကိုကျွန်တော်ဒီကုန်းချုပ်မယ်ဆိုရင်မှန်ပါတယ်ခမည်းတော်ဘုရားသခင်နှလုံးသားထဲကအစပြုခဲ့တဲ့ခရစ်စမတ်ဖြစ်စဉ်အေဒင်ဥယျာဉ်မှာစတင်အသိပေးခဲ့တဲ့ခရစ်စမတ်ဖြစ်စဉ်ဟာအေဒင်ဥယျာဉ်ကနေစပြီးတော့မှခရစ်တော်လူစားတိခံတဲ့အချိန်ထိနှစ်ပေါင်း4000အတွင်းမှာဘုရားသခင်ဟာဒီသူ့ရဲ့ခရစ်စမတ်ဖြစ်စဉ်ကိုကဘာသူကဘာသားတွေရဲ့မျက်စိအရှိမမျက်ဝါးထင်မြင်တွေ့လာဖို့အတွက်တိတ်တဆိတ်ပြင်ဆင်မှုတွေလုပ်နေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဟုတ်ပြီဘုရားသခင်ဘက်ကပြင်ဆင်မှုလုပ်တယ်လို့မွေအမျိုးဖြစ်တဲ့စာရမဏကလည်းဘာလို့လဲဆိုရင်စီတာနှောက်ယှက်မှုတွေပြုနေတာဖြစ်ပါတယ်ကယ်တင်ရှင်မေရှိယဆင်းသက်ပေါက်ဖွာလာမဲ့နော်မေရှိယဆင်းသက်ပေါက်ဖွာလာမဲ့လမ်းကြောင်းမှာရှိတဲ့လူသားတွေကိုစာရမဏကနီလန်ပေါင်းစုံနဲ့နှောက်ယှက်တာဖြစ်ပါတယ်ဘုရားသခင်ကတော့ငါတို့သည်အသက်နဲ့လွှတ်ယုံမြတ်မကအထူးသဖြင့်အသက်နဲ့ပြည့်စုံခြင်းကလာဖို့စီစဉ်နေတယ်လို့စာရန်ဘက်ကလည်းခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းဆိုတဲ့အရာတွေနဲ့ဒီနှစ်ပေါင်း4000အတွင်းမှာအနှောက်အယှက်ပေးနေတာဖြစ်ပါတယ်ကျွန်တော်အားလုံးတော့ကျွန်တော်ဖော်ပြဖို့အတွက်မဖြစ်နိုင်ဘူးကျွန်တော်လက်လန်းမိသလောက်ပေါ့နော်ကျွန်တော်အနည်းဆက်ဆုံးကျွန်တော်ရှာဖွေလေ့လာတဲ့အခါမှာတွေ့ရှိတဲ့အချက်တချို့ကိုကျွန်တော်ဖော်ပြပေးခြင်းပါတယ်အဲ့ဒါကတော့ပထမအချက်ကတော့ကပောက်ကျန်ခန်းကြီးလေးပိုက်ငယ်တစ်ကနေခွန်ပါနော်အာဒန်အေဝါရဲ့ပထမဆုံးသားနှစ်ယောက်ဖြစ်တဲ့ကာဣနနဲ့အာဗီလတကယ်တော့အာဗီလရဲ့အမျိုးအနွယ်ကနေတဆင့်မေရှိယကိုဆင်းသက်လာဖို့ရန်အတွက်ဘုရားသခင်ကပြင်ဆင်ပြီးသားပါအဲ့ခါမှာစာရမဏကကာဣနကိုအသုံးပြုပြီးတော့မှဘုရားသခင်မေရှိယမွေးဖွားလာဖို့အသုံးပြုမဲ့အာဗီလကိုဘာလုပ်ခဲ့ဆိုရင်တပ်ဖြတ်ခဲ့တာဖြစ်ပါတယ်တပ်ဖြတ်ဆိုလိုချင်တာကမေရှိယမွေးဖွားလို့မရအောင်မေရှိယဆင်းသက်လာမဲ့လမ်းကြောင်းကိုခရစ်စမတ်ရဲ့ဖြစ်စဉ်အကောင့်ထဲမဖော်နိုင်ဖို့ရန်အတွက်ကာဣနကအာဗီလကိုတပ်ဖြတ်ခြင်းအဖြစ်ခရစ်စမတ်ရဲ့စီမံကိန်းခရစ်စမတ်ရဲ့အစီအစဉ်တွေကိုကမောက်ကမဖြစ်အောင်ကြံ့ကြာအောင်ဖျက်ဆီးတာဖြစ်ပါတယ်ရုပ်တရက်ကြည့်ရင်တော့အာဗီလသေသွားတဲ့အတွက်ကြောင့်မေရှိယဆင်းသက်လာမဲ့အစီအစဉ်ကြီးကပြက်ပြဲသွားတဲ့ရောင်ထင်မှတ်ကောင်းထင်မှတ်နိုင်ပေမဲ့အာဗီလနေရာမှာဘုရားသခင်ကရှေတဆိုတဲ့အာဒန်အေဝါတို့ရဲ့နောက်ထပ်သားတစ်ယောက်ကိုမွေးဖွားစေခြင်းအဖြစ်ကာဣနကိုအသုံးပြုပြီးစာဒမာနဖျက်ဆီးခဲ့တဲ့မေရှိယဆင်းသက်ရာလမ်းကြောင်းဟာပျောက်ပြက်ခြင်းမရှိဘဲနဲ့ဆက်လက်ပြီးတော့မှဒီဇိုင်းမတ်အကောင့်ထဲပေါ်လာတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကပောက်ကျန်ခန်းကြီး9အခန်းကြီး4ကိုကျွန်တော်ရင်ဖတ်လိုက်မယ်နော်အခန်းကြီး4မှာအပိုက်ငယ်8မှာကာဣနကလည်းလေတို့သွားကြကုန်အံ့ဟုညီအာဗီလကိုခေါ်၍လေတို့ရောက်သောအခါညီအာဗီလကိုရံပက်ပြု၍တတ်လေ၏ဒါခိုးချင်းတတ်ချင်းဖြစ်စည်းချင်းဆိုတဲ့စာတန်ရဲ့လှုပ်ဆောင်ချက်ဖြစ်ပါတယ်ဒါကိုရှင်ယောဟန်ဩဝါဒစာမှာပြန်ပြောထားတာလေးကျွန်တော်ဖတ်ပြမယ်ဘာလို့စာရမဏကကာဣနကိုတစားပလာနဲ့အသုံးပြုလဲဆိုရင်ကျွန်တော်အဲ့ဒါလေးကိုဖော်ပြချင်တယ်ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး1အပိုက်ငယ်အခန်းကြီး3အပိုက်ငယ်17 12မှာသင်တို့သည်ရှေးဥစွာကပင်ကြားရသောတရားစကားဟုမူကားမာနနှင့်ဆိုင်၍မိမိညီကိုတတ်သောကာဣနကဲ့သို့မဟုတ်ငါတို့သည်အချင်းချင်းချစ်ကြကုန်အမှန်နော်မာနနှင့်ဆိုင်၍မိမိညီကိုတတ်သောကာဣနကဲ့သို့မဟုတ်နောက်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး8အပိုက်ငယ်44မှာယေရှုဖျားကိုယ်တိုင်ပြောထားတဲ့
အမှုရာဖြစ်ပါတယ်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး8အပိုက်ငယ်44အဲ့မှာတော့ကျွန်တော်ဘလို့တွေ့နိုင်လဲဆိုရင်တင်တို့သည်တဲ့တင်တို့အဘဒီဟုသောမာနမှဆင်းသက်ကြ၏တင်တို့အဘ၏အလိုတို့လည်းလိုက်တတ်ကြ၏မာနသည်ရှေးဦးစွာမှစ၍လူအသက်ကိုတတ်တော်သူဖြစ်၏တွေ့လိမ့်မယ်နော်မာနသည်ရှေးဦးစွာမှစ၍လူအသက်ကိုတတ်တော်သူဆိုတော့ကျွန်တော်ပြောချင်တာကစာရမဏသည်ကာဣနကိုအသုံးပြုပြီးအာဗေလကိုတတ်ခဲ့တော်ညာလဲဘုရားသခင်ကကဘာဦးကျမ်းခန်းကြီး9နော်အပိုက်ငယ်3ရောက်လာတဲ့အခါမှာအာဒံသည်အသက်130ရှိသောမိမိပုံသဏ္ဍာန်နှင့်တညီတရံသည်သားကိုမြင်ရ၍ရှေသအမည်ဖြင့်မှဲ့လေ၏အဲ့ဒီရှေသကိုရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး3ထဲမှာခရစ်တော်ရဲ့ဒီဘယ်လိုခေါ်မလဲဆွေတော်စင်မျိုးတော်စင်ထဲမှာကျွန်တော်တို့ပြန်လည်တွေ့ရှိရမှာဖြစ်ပါတယ်လုကာ3နော်23ကနေ30ခွန်ကျွန်တော်အားလုံးတော့မဖတ်တော့ဘူး30ခွန်ကိုကျွန်တော်ဖတ်ပြမယ်လာမက်အဘမသုရှလအဘအေနောက်အဘယာရက်အဘမဟာလီလီလအဘကာဣနန်အဘအေနုတ်အဘရှေသအဘအာဒံအဘဖျားသခင်ပေဒီတဲ့ဒါခရစ်တော်ကနေဟုတ်ခမဲတော်ဖျားသခင်ထိတက်သွားတာဖြစ်ပါတယ်ဒီဒါကတော့အပိုက်ငယ်30ခွန်ပါအဆုံးသတ်မှာပါနော်အစကြတော့ဗာနဲ့စလဲအပိုက်ငယ်23လောက်မှာထိုအခါယေရှုသည်အနှစ်30ခန့်မြရှိတော်မူ၏လူများအထင်အမှတ်အားဖြင့်ကိုတော်၏အဘကယောသတ်သည်ယောသတ်အဘအေလိအဘမသက်အဘလေဝိအဘမေလခိအဘယာနအဘယောသတ်ဆိုပြီးတော့မှခုနကတော့အာဒံအဘဘုရားသခင်ဘေဒီဆိုတဲ့အထိတက်သွားတာဖြစ်ပါတယ်ကျွန်တော်ပြောချင်တာကဘုရားသခင်ဟာသူ့ရဲ့ခရစ်စမတ်စီမံကိန်းခရစ်စမတ်ဖြစ်စဉ်ကိုအထီးခိုက်အပုံးပဲ့မခံပါစာတန်ကတော့နှောက်ယှက်တယ်ဒါပထမတွေ့ရတယ်နောက်ကပ္ပဦးကျမ်းခန်းကြီး16လောက်ရောက်လာတဲ့အခါမှာမေရှိယဆင်းသက်လာမဲ့လမ်းကြောင်းမှာရှိတဲ့ဒဇာပလာအနေနဲ့အသုံးခံရမယ့်အမျိုးသမီးတစ်ယောက်ဖြစ်တဲ့စာရဲဖြစ်လာမဲ့စာရာဖြစ်လာမဲ့စာရဲပေါ့ဘာဖြစ်လဲမြုံနေတယ်ကပ္ပဦးကျမ်းခန်းကြီး16မှာတွေ့ရလိုက်မြုံနေတယ်အဲ့ခါမှာစာရဲရဲ့အကြံပေးမှုအဖြစ်အာဗြဟံသည်အေဂုတ္တုပြည်သူဟာဂရကိုယူခြင်းအဖြစ်မမွေးသင့်မမွေးထိုက်တဲ့ဣရှမေလဆိုတဲ့ပုဂ္ဂိုလ်ပေါ်လာတယ်ဒါကြောင့်စာရဲဤမြုံခြင်းနဲ့ဟာဂရနဲ့ပေါင်းသင်းခြင်းသည်လေတနည်းအားဖြင့်ဆိုရင်စာဒံမာနရဲ့မေရှိယဆင်းသက်ရာလမ်းကြောင်းကိုတနည်းတစ်ဖုံနှောက်ယှက်တာဖြစ်ပါတယ်စာရဲကိုမြုံခိုင်းပြီးတော့နော်ကျွန်တော်မြင်ပါတယ်နော်စာရဲဘက်ကိုလမ်းကြောင်းကိုပိတ်တရောင်ဖြစ်အောင်လုပ်ပြီးတော့မှထွက်ပေါက်ကိုဟာဂရကနေတဆင့်ရှာခိုင်းခြင်းအဖြစ်သိချပါတယ်မေရှိယဆင်းသက်ဖို့ဘုရားသခင်ပြင်ဆင်ထားတဲ့စင်ကြယ်တဲ့လမ်းကြောင်းဟာညဉ့်ညူးမှုတွေနဲ့ဖြစ်သွားပြီးတော့မှမင်းမိန်ပြောက်ကွယ်သွားစေဖို့ရန်အတွက်စာရမဏေရဲ့ကြိုးစားမှုတရားဖြစ်ပါတယ်သို့တော်လည်းဘုရားသခင်သည်အာဗြဟံအသက်100စာရာအသက်90မှာမောင်ပြုံးချိုလို့အတိတ်ပဲရတဲ့ရေမောချင်းလို့အတိတ်ပဲရတဲ့ဣဇက်ကိုမွေးဖွားစေခြင်းအဖြစ်ဘာလို့လဲမေရှိယဆင်းသက်လာမဲ့လမ်းကြောင်းကိုဘုရားသခင်ကတဖန်ပြန်လဲပြုစုပြောထောင်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဘုရားရှင်နာမတာရဲ့ပုံကြည့်ပါစေအဲ့လိုပဲကပ္ပဦး25အပိုင်ငယ်21လောက်ရောက်လာတဲ့အခါမှာဣဇက်ရဲ့ဇနီးသည်ဖြစ်တဲ့ရဘက်ခါကထပ်မြုံပြန်ရောဣဇက်ကအသက်40မှာမိန်းမရတယ်အသက်60အထိသားသမီးမထွန်းကားဘူးနော်ရဘက်ခါမြုံတာဒါလည်းတနည်းအားဖြင့်ပြောမယ်ဆိုရင်မေရှိယဆင်းသက်ရာလမ်းကြောင်းကိုစာရမဏေကတစ်ဖက်ကနေအနှောက်ယှက်ပေးတာဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ထံမှာဆုတောင်းတဲ့အခါမှာရဘက်ခါကိုဝင်ရပြီးတော့မှအမွာသား2ယောက်ဖြစ်တဲ့ယာကုပ်နဲ့ဧသောနဲ့ယာကုပ်ကိုသူမွေးလာတာဖြစ်ပါတယ်ဒါပေမဲ့ရဘက်ခါရဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်မှာစိတ်မချခြင်းပေါ့အကြီးဒီအငယ်ထံ၌ကျွန်ခံရမယ်ဆိုတဲ့စကားကိုစိတ်မချဘဲနဲ့ကိုညံကိုအမိပြုတ်ပြီးတော့မှမိသားစုကြားထဲမှာသူမပြုတ်တဲ့မပြုတ်အပ်တဲ့အရာတွေကိုသူပြုတ်မိတဲ့အခါမှာနောက်ဆုံးတော့ကပ္ပဦးကျမ်းခန်းကြီး20ခွန်ပိုက်ငယ်41အရာသားဧသောရဲ့ကောင်းကြီးကိုသားငယ်ယာကုပ်ကလိန်လေရယူခြင်းကနေတဆင့်သားကြီးကသားငယ်ကိုတတ်ဖို့ရန်အတွက်ချိန်မောင်းလာတဲ့အခါမှာနောက်ဆုံးတော့သားငယ်အိမ်ကနေထွက်ပြေးဖို့ဖြစ်လာပါတယ်ဆိုလိုချင်တာကရခါရဲ့မြုံချင်းနဲ့ဧသောရဲ့အညိုးနော်တကယ်တော့ဧသောဒါယာကုပ်ကိုတတ်ဖြစ်သွားမယ်ဆိုရင်တော့မေရှိယဆင်းသက်လာမယ့်လမ်းကြောင်းအနောက်ရှက်အစီတာဖြစ်သွားပြီဒါပေမဲ့ဘုရားသခင်ကတော့မပြည့်စုံမှုတွေကြားထဲမှာ
နော်ချို့တဲ့မှုတွေကြားထဲမှာခက်ခဲမှုတွေကြားထဲမှာပင်လေယာကုပ်ရဲ့အသက်တာကိုဘုရားသခင်ကရှင်သန်စေခြင်းအပြင်မေရှိယဆင်းသက်လာမဲ့လမ်းကြောင်းကိုဘုရားသခင်ကထိမ့်သိမ်းကာကွယ်ဆောက်ရှောက်တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီလိုနဲ့ရှင်မင်းလက်ထက်ရောက်လာတယ်နော်600ခန်းကြီး18ပိုက်ငယ်1ယူဒနိုင်ငံမှာမင်းကောင်းမင်းမြတ်ထဲကတပားအပါဝင်ဖြစ်တဲ့ယောရှဘက်ဟာဘာလုပ်လဲဆိုရင်သူ့သားကိုတစ်ဖက်နိုင်ငံမှာရှိတဲ့အစ္စရေးနိုင်ငံရဲ့မင်းဆိုးမင်းကြီးဖြစ်တဲ့အာဟရဲ့သမီးအာတလိနဲ့ပေးစားခဲ့တယ်အဲ့ဒီကိစ္စကနေအစပြုပြီးတော့မှနောက်ဆုံးသူ့သားတည်တယ်သူ့သားတည်တဲ့အခါမှာသူ့မြေးကထီးနှန်းကိုဆက်ခံတယ်သူ့မြေးထပ်တည်တယ်ထုံးစံတော့သူ့မြေးတည်ရင်သူ့မြစ်ကနန်းတက်ပေါ့မတက်ဘူးယောက်ျားလဲတည်ယောက်ျားတည်တော့သားကဘယင်ဖြစ်သားတည်တဲ့အခါမှာမိခင်ဖြစ်တဲ့မင်းဆိုးမင်းကြီးတပားဖြစ်တဲ့အာဟရဲ့သမီးအာတလိကခတ်တီတီပဲဗျသူ့သားဆုံးတဲ့အခါမှာသူ့မြေးတွေကိုနန်းမတင်ပဲနဲ့သူကယုဒထီးနှန်းကိုသူကလူယူလိုက်တာဖြစ်ပါတယ်9နှစ်တာကာလဒါဗမာတွေ့ရလို့ဆို600ခန်းကြီး18အပိုက်ငယ်1ပြီး622အပိုက်ငယ်30ကနေကျွန်တော်တို့ကြည်လာတဲ့အခါမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့30ကနေ7နှစ်အတွင်းမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်အာတလိထီးနှန်းကိုသိမ့်ပိုက်တဲ့9နှစ်တာကာလဟာပြောမယ်ဆိုရင်မေရှိယဆင်းသက်လာမဲ့လမ်းကြောင်းပျောက်တရားရောင်ဖြစ်သွားတော်ညာလဲယေဘရဟိယောယဒရဲ့ဟလာစီစဉ်မှုနဲ့နော်ဒီအာတလိရဲ့မြေးတော်တစ်ပါးဖြစ်တဲ့နော်ယောရှဖတ်ရဲ့မြစ်တော်တစ်ပါးဖြစ်တဲ့ဒီကျွန်တော်တို့ဟလာယောရှကိုဘုရားသခင်ကကာကွယ်ဆောက်ရှောက်ခဲ့တာဖြစ်ပါတယ်။ယောရှကအသက်9နှစ်မှာယူဒထီးနှန်းကိုပြန်လည်ရရှိခြင်းနဲ့အတူအာတလိကိုတုတ်တင်နိုင်ခဲ့တဲ့အတွက်ကြောင့်နော်လမ်းချော်တရားရောင်တင်းဆောင်တရားရောင်ဖြစ်သွားတဲ့မေရှိယဆင်းသက်ရာလမ်းကြောင်းဖြစ်တဲ့ယူဒအမျိုးအနွယ်ဟာလမ်းကြောင်းမှန်ပေါ်ပြန်လည်ရောက်ရှိလာပြီးတော့မှဆက်လက်ပြီးတော့မှဒီခရစ်စမတ်ရဲ့ဖြစ်စဉ်ကဆက်လက်ဖြစ်နေတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒါနဲ့ BC 4လောက်ရောက်လာတယ်ခရစ်တော်ကနှုတ်ကပတ်တော်ရဲ့သတ်မှတ်ချက်အတိုင်းဘက်လီမျိုးနွားစကွက်မှာမွေးတယ်နော်မွေးပြီးတော့မှ2နှစ်လောက်ဒီပါကြာလာတဲ့အခါမှာမာကုပညာရှိတွေကအရှိပီကနေမဿဲ1ရဲ့ဖော်ပြချက်ရမဿဲ2ရဲ့ဖော်ပြချက်ရယေရုရှလင်မြို့ကိုရောက်လာပြီးယခုပွားတဲ့ယူဒရှင်ပြန်ဗမာလဲဆိုတဲ့မေခွန်းထုတ်ခြင်းကနေတဆင့်ဟေရုဒ်ကအလွန်မတန်မှခြောက်ခြားတာဖြစ်ပါဟေရုဒ် the great ဆိုတာကအမတန်မှသွေးစာတဲ့ဘုရင်တစ်ပါးဖြစ်တယ်နော်ဗေဒင်လက္ခဏာတွေကိုကြည့်ရင်းနဲ့ဗေဒင်လက္ခဏာတွေရဲ့ဖော်ပြချက်အရသူ့သားဦးဟာသူ့ထီးနှန်းကိုယူမယ်ဆိုတာသိတဲ့အခါမှာသားအရင်ခောက်သားဦးကိုတတ်တယ်သားဦးကိုတတ်တဲ့အခါမှာတမိုင်းပညာရှင်တွေဖော်ပြချက်အရသူ့ဇနီးတွေကသားကိုတတ်ရကောင်းလားလို့အပြစ်တင်တဲ့အခါမှာချစ်တဲ့ဇနီးကိုပြန်တတ်တယ်တချို့ကလည်းဇနီးတွေရဲ့အမေအရင်တချို့ကလည်းသူ့အမေအရင်နော်ပြောမစို့အသက်ခံရတဲ့ကလေးရဲ့အဖွားဒီပေါ့ဘယ်အဖွားလဲတော့မပြောတတ်တချို့ကတော့ Hero the Great ရဲ့အမေအရင်လို့လည်းပြောတယ်တချို့ကျတော့သူ့ဇနီးတဲ့ရဲ့အမေလို့လည်းပြောတယ်ဟဲ့မြေးလေးကိုဘာလို့တတ်ရလဲသမီးကိုဘာလို့တတ်ရလဲပြောတဲ့အခါမှာတခါဒီရောက်ခမဒါမှမဟုတ်လို့ရှိရင်လည်းသူ့အမေရင်းကိုပင်ပြန်တတ်ခဲ့တယ်ဆိုပြီးတော့မှဟာလာကျမ်းစာသမိုင်းပညာရှင်တွေကဖော်ပြတာဖြစ်ပါတယ်အဲ့လောက်သွေးစားတဲ့ Hero ဟာယူဒနိုင်ငံမှာဘယင်ခံအနေနဲ့သူရှိနေပြီးပါလက်နဲ့ယူဒဘယင်အစ်စ်ပေါ်တယ်ဆိုတော့သူ့ထီးနှန်းကိုလူမဲ့လူပဲလို့သူထင်တဲ့အခါမှာမာကုပညာရှိတွေဖော်ပြတဲ့ကျေပေါ်ထွန်းတဲ့အချိန်ကာလကိုတွက်ချက်ပြီးတော့မှဘက်လီမျိုးပတ်ဝန်းကျင်မှာရှိတဲ့2နှစ်နဲ့2နှစ်အောင်ရုပ်တဲ့ကလေးတွေကိုသူတတ်ခဲ့တာဖြစ်ပါတယ်ဆိုလို့ချင်တာခရစ်တော်ကိုပါသူတတ်ဖို့ရည်ရွယ်တာဖြစ်ပါတယ်ခရစ်တော်ကသူတတ်ဖို့ရည်ရွယ်တာဒါပေမဲ့ခရစ်တော်ရဲ့ခမဲတော်ယောသက်ကဖျားသခင်ရဲ့လမ်းညွှန်မှုကနေတဆင့်အချိန်မီအေဂုရုပြည်ကိုထွက်ခွာသွားတဲ့အတွက်ကြောင့်အရှင်ယေရှုအသက်မခံခဲ့ရတာဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေဖျားသခင်ဘက်ကနှစ်ပေါင်း4000အတွင်းမှာလူမျိုး3မျိုးအားဖြင့်မေရှိယဆင်းသက်လာမဲ့အမှုရာတွေကိုပြင်ဆင်နေတယ်လို့တစ်ဖက်မှာလဲမေရှိယဆင်းသက်လာမဲ့လမ်းကြောင်းကိုစာတန်မာနကအဲ့လမ်းကြောင်းမှာရှိတဲ့လူတွေကိုအသုံးပြုပြီးတော့မှနီလန်ပေါင်းစုံနဲ့ဖျက်ဆီးခဲ့တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တယ်တို့ပေတော်ညာလဲစာတန်မာနရဲ့အနောက်ရှက်ပေးမှုတွေအဟန့်တားပြုမှုတွေကမအောင်မြင်ဘဲနဲ့ခရစ်စမတ်ရဲ့ဖြစ်စဉ်ကြီးဟာတဆင့်ပြီးတဆင့်အကောင့်ထဲပေါ်လာခြင်းအဖြစ် BC 4မှာအရှင်ယေရှုဟာမေတော်မာရိရဲ့ဝမ်းကြတိုက်ထဲကိုရောက်လာပြီးတော့မှဟလာလူစားတိခံတဲ့လူသားတဦးအနေနဲ့မွေးဖွားလာခြင်းအဖြစ်ခရစ်စမတ်ရဲ့စီမံကိန်းကြီးဟာအထွတ်အထိပ်ကိုရောက်ရှိခဲ့တာဖြစ်ပါတယ်ဖခင်ရှင်နာမသားရဲ့ပုံကြီးပါစေနံပါတ်4နဲ့နောက်ဆုံးတစ်ချက်ကိုကြည့်ရအောင်နံပါတ်4ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲသားတော်နဲ့တကွခတ်သိမ်းသောအရာတို့အားပေးခြင်းပြန်ကြည့်မယ်ခရစ်စမတ်ရဲ့ဖြစ်စဉ်သည်သာရကာလမှခမဲတော်ဘုရားသခင်နှလုံးသားထဲမှာရေးဆွဲထားတဲ့အစီအစဉ်ဖြစ်တယ်
အေဒင်ဥယျာဉ်မှာထုတ်ဖော်အသိပေးခဲ့တယ်နှစ်ပေါင်း4000တလျှောက်အကောင့်ထဲပေါ်ခဲ့တယ်အဟံတားတွေခံရတယ်သို့ပေတော်ညာလဲမေတော်မာရီရဲ့ဝမ်းကြာတိုက်ထဲမှာအရှင်ရှုရောက်ရှိလာပြီးဘက်လင်မြို့မှာမွေးဖွားလာတဲ့အချိန်ကနေစပြီးဒီစီမံကိန်းဟာစတင်အကောင့်ထဲရုပ်လုံးပေါ်လာတာဖြစ်ပါတယ်ဒါဒီမှာကျွန်တော်နံပါတ်4မှာတော့သားတော်နဲ့တကွခတ်သိမ်းသောအရာတို့အားပေးခြင်းတဲ့စောစောကျွန်တော်ဖတ်သွားတယ်ယော36မှာခမဲတော်သည်ခရစ်စမတ်ဖြစ်စဉ်ကိုအကောင့်ထဲပေါ်ဖို့ရန်အတွက်သူ့မှာရှိတဲ့တပါးတီးလဲဟုတ်တယ်အချစ်ဆုံးလဲဖြစ်တဲ့သားတော်ကိုကျွန်တော်တို့ကိုပေးကမ်းစွန့်ကြဲခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီနေ့နံနက်မှာဟလာဒီဇင်ဘာလ2ရက်နေ့ကျွန်တော်အသင်းချုပ် page မှာထုတ်လွှင့်ခဲ့တဲ့ morning devotion မှာကျွန်တော်ဝင်ငှသွားတဲ့အထက်မှာမိတ်ဆွေနားထောင်ရင်ကြားပါလိမ့်မယ်အဲ့ဒါပါလဲဆိုရင်ခရစ်စမတ်ရဲ့ဝေါ်ဟာရထဲမှာခမဲတော်ပေါ်ပြသွားတဲ့ဝေါ်ဟာရကတော့ချစ်ချင်းနဲ့ပေးကမ်းခြင်းဖြစ်တယ်ခရစ်စမတ်ဖြစ်စဉ်ကြီးအဆုံးသတ်နိုင်ဖို့ရန်အတွက်ခမဲတော်ဘုရားခင်ဘာလုပ်ရလဲသားတော်ကိုစွန့်ချင်းတည်ဟူသောသားတော်ကိုပေးခဲ့ရတယ်သားတော်ကိုခမဲတော်ဘုရားသခင်ကျွန်တော်တို့ကိုပေးခြင်းကိုအဓိကမောင်းနေတဲ့စွမ်းပကားကတော့ခမဲတော်ရဲ့ချစ်ချင်းမေတ္တာဖြစ်ပါတယ်ဟာလေလုယာခမဲတော်ကသားတော်ကိုချစ်တဲ့အတွက်ကြောင့်လွန်ခဲ့တဲ့နှစ်ပေါင်း2000ခရစ်စမတ်လိုအချိန်ကာသမယမှာကောင်းကင်မှာဘုံစည်းစိမ်အပြည့်နဲ့ရှိနေတဲ့သူ့သားတော်ကိုလောကကဘာမြေကြီးသို့နှိမ့်ချတဲ့ပုံရိပ်နဲ့ဘာလုပ်ခဲ့လဲဆိုရင်သူဆေလွတ်ခဲ့တာဖြစ်ပါတယ်သားတော်လည်းဘာလုပ်လဲကဘာပေါ်မှာ33နှစ်နဲ့6လအသက်ရှင်နေအသက်30အထိကတော့ဖခင်ယောသရဲ့လက်ငုပ်လက်ရင်းဖြစ်တဲ့ဟလာလက်သမားအလုပ်ကိုလုပ်ပြီးတော့မှမိခင်မာရိနဲ့ညီကိုမောင်နှမတွေကိုသူလှုပ်ကြွေးခဲ့ပါတယ်တက်တော်30ပြည့်တဲ့အခါမှာသူဘာလုပ်လဲဒေသစာရေးစတင်ကြွချီတယ်အဲ့ချိန်မှာဗာတီဆန်ဆရာယောဟန်ကထောင်ထဲမှာရောက်နေပြီ3နှစ်နဲ့6လခရစ်တော်အမှုတော်ဆောင်ပြီးတော့သူလောကကိုကြွလာခြင်းရဲ့အဆုံးစွန်ဆုံးသောရည်ရွယ်ချက်ဖြစ်တဲ့ကတိုင်မှာတက်ဆွန့်အသေးခံပါတယ်ဒါလည်းလော်လဲကူကူဖြစ်လာတဲ့အရာမဟုတ်ဘူးကျွန်တော်တို့ဗမာတွေ့ရလဲမဿဲ4မှာစာရမဏကကြောက်ခဲကိုမုတ်လုတ်ပါဆိုပြီးတော့မှရက်40အစာရှောင်ပြီးဗိုက်စာနေတဲ့ခရစ်တော်ကိုသွေးဆောင်ခဲ့တယ်ရည်ရွယ်ချက်ကပါလဲ serve yourself သားတော်လူသားခရစ်တော်ကိုအစေခံပါကြောက်ခဲကိုမုတ်လုတ်ပါဆိုပြီးစာရမဏကခရစ်တော်ကိုဖျားယောင်းသွေးဆောင်တယ်မဿဲ16မှာတပည့်တော်တူတမန်တော်တူဖြစ်တဲ့ပေတရုကဘာပြောလဲခရစ်တော်ကပြောတယ်လေငါဟာယေရုရှလင်မြို့ကိုသွားရမယ်လူအကြီးကဲကျမ်းပြုစရာအကြီးကဲလက်ထဲမှာတင်းစွာခံရမယ်ဆိုပြီးတော့မှသူယေရုရှလင်မြို့မှာဖမ်းဆီးချုပ်နှောင်ခံရမယ့်အကြောင်းကိုတင်ကြိုပြီးပြောတဲ့အခါမှာပေတရုကမကြိုက်ဘူးဘာပြောလဲခရစ်တော်ဒါမျိုးနောက်တစ်ခါမပြောနဲ့ဒီလိုအမှုတွေကကိုတော်နဲ့ဝေးပါစေတနည်းအားဖြင့်ပြောမယ်ဆိုရင် pity yourself ကိုတော်ကိုတနာပါစာရန်ကတော့ခရစ်တော်ဘာပြောလဲမဿဲ4မှာကိုအစေခံပါတပည့်တော်အရင်ခောက်ဖြစ်တဲ့တမန်တော်ကြီးပေတရုကတော့ကိုတော်ကိုတနာပါယောဟန်6ရောက်လာတယ်ခရစ်တော်ရဲ့ညီတော်တွေခရစ်တော်ဘာပြောလဲနာမည်ကြီးချင်တဲ့လူကြော်စောကိတ္တိရှိချင်တဲ့သူကဘယ်တော့မှမထင်ရှားတဲ့တောအရာမှမနေဘူးမြို့ကိုသွားတယ်ညီတော်တွေပြောချင်တဲ့စကားကဘာလဲ show yourself ကိုပြစားပါထင်ရှားအောင်လုပ်ပါလူအသိခံပါဆယ်လီဖြစ်အောင်လုပ်ပါလို့ပြောချင်တာဖြစ်တယ်ဒါပေမဲ့ခရစ်တော်မလုပ်ခဲ့ဘူးခရစ်တော်ဘာပြောလဲငါအချိန်မရောက်သေးသင်တို့အဖို့ခတ်သိမ်းသောအချိန်ကသင်လက်ရှိတယ်ဆိုပြီးညီတော်တွေရဲ့တိုက်တွန်းမှုကိုသူကတုတ်ပြန်ခဲ့ကဲအဲ့ဒါနဲ့ကတိုင်ပေါ်ရောက်သွားတယ်လဝါကတိုင်နားမှာရှိတဲ့ဓမြ2ယောက်နောက်ပိုင်းမှာ1ယောက်ကတော့နောင်တနဲ့အသက်တာပြောင်းလဲတယ်ပထမပိုင်းမှာတော့2ယောက်လုံးကခရစ်တော်ဘာလုပ်လဲ save yourself ကိုကဲတင်မလားနောက်လဝါကတိုင်ဘေးနားမှာရှိတဲ့လူတွေလည်းဘာပြောလဲ save yourself ကိုကဲတင်မလားငါတို့ကိုကဲတင်မယ်လို့ပြောတဲ့သူအရင်ဆုံးကိုလဝါကတိုင်ပေါ်ကကဲတင်ပါအောင်ပြန်ပြောမယ် serve yourself pity yourself show yourself save yourself ခရစ်တော်ကဒီအတန်တွေတခုမှနားမထောင်ခဲ့ဘူးလောကကိုကြွလာခြင်းရဲ့အဆုံးစွန်သောရည်ရွယ်ချက်ဖြစ်တဲ့ကတိုင်ပေါ်မှာအသေးခံတဲ့အမှုရာကိုလာသူကအဆုံးသတ်ရွေးချယ်ခဲ့တာဖြစ်ပါတယ်ဟာလေလုယာဒါကြောင့်မာကု10:45မှာပြောလဲမိမိအသက်ကိုစွန့်၍လူများကိုရွေးခြင်းက၎င်းခရစ်တော်ကတိုင်မှာအသက်စွန့်တယ်ခမဲတော်ကခရစ်စမတ်အချိန်မှာကျွန်တော်တို့ကိုချစ်လွန်းလို့သားတော်ကိုပေးတယ်သားတော်ကြတော့ကားတိုင်ပေါ်မှာကျွန်တော်တို့ကိုချစ်တဲ့အတွက်ကြောင့်သူ့အသက်ကိုပေးတယ်အဲ့ဒါကတိယောအခန်းကြီး3:16မှာမိတ်ဆွေတွေ့ရမှာဖြစ်တယ်ခမဲတော်ကသားတော်ကိုပေးတယ်သားတော်ကသူ့အသက်ကိုပေးလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်ထာဝရအသက်ဆိုတဲ့စုကျေးဇူးကောင်းကြီးမင်္ဂလာခရစ်စမတ်လက်ဆောင်ကြီးကလူသားများအတွက်ယနေ့ဖြစ်တည်လာတာဖြစ်ပါတယ်ဘု
ဘုရားရှင်နာမတာရေးဘုန်းကြီးပါစေဒါကြောင့်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး9အပိုင်းငယ်17ကနေ73အတွင်းကိုကျွန်တော်ဖတ်ပြချင်ပါတယ်တိယောအခန်းကြီး9အပိုင်းငယ်17ကနေ73မှာတသက်ခံတော်မူချက်ဟုမူကားဘုရားသခင်သည်ငါတို့အားထာဝရအသက်ကိုပေးတော်မူ၍ထိုအသက်သည်လည်းသားတော်၌ပါ၏သားတော်ကိုရသောသူသည်အသက်ကိုရ၏ဘုရားသခင်သားတော်ကိုမရသောသူမူကားအသက်ကိုမရဘုရားသခင်သားတော်ကိုယုံကြည်သောသင်တို့သည်ထာဝရအသက်ကိုကိုယ်တိုင်ရသည်ဟုသိစေခြင်းကဤရာများကိုသင်တို့အားငါရေး၍ပေးလိုက်၏ဟာလေလုယာခမဲတော်ကသားတော်ကိုပေးခဲ့ပြီသားတော်ကသူ့အသက်ကိုပေးခဲ့ပြီအသက်ပေးတဲ့သားတော်ကိုကယ်တင်ပိုင်ရှင်အနေနဲ့ကျွန်တော်တို့လက်ခံမယ်ဆိုရင်သားတော်နဲ့အတူရှိနေတဲ့ထာဝရအသက်ကိုကျွန်တော်တို့လက်ခံရရှိမှာဖြစ်ပါတယ်သားတော်ရတော်သူသည်အသက်ကိုရတယ်သားတော်ကိုမရတော်သူဟာအသက်ကိုမရဘူးလို့ကျမ်းစာကအတက်အလင်းပြောထားတာဖြစ်ပါတယ်ရှင်ယောဟန်ကပဲပြောပါတယ်ထာဝရအသက်ကိုကိုယ်တိုင်ရသည်ဟုသိစေခြင်းကထာဝရအသက်ဆိုတာကိုယ်စလဲနဲ့ယူလို့ရတဲ့အရာမဟုတ်ဘူးထာဝရအသက်ဆိုတာသေမရမရလိလာစူဇန်သိရှိနားလေသဘောပေါက်မှအရာမဟုတ်ထာဝရအသက်ဆိုတာအသက်ရှင်နေတဲ့အခုလိုအခါသမယမှာရဤလောမရဤလောကြိုတင်သိထားရမယ့်အရာဖြစ်ပါတယ်ဒါကြောင့်ဓမ္မပညာရှင်တချို့ကပြောလဲဖယားသခင်ဟာတဲ့သူ့မှာရှိတဲ့သားတော်တူတီသောသားတော်ကိုဆွန့်လိုက်တဲ့အခါမှာအခုချိန်မှာဖယားသခင်အနေနဲ့ဖယားသားတွေအများကြီးကိုနေ့စဉ်ရက်ဆက်ဆိုသလိုပြန်လဲရရှိနေတယ်လို့ပြောပါတယ်ဒီကပောက်ကျမ်းခန်းကြီး8မှာတွေ့ရတဲ့ကျမ်းပိုက်လေးဒီနောအေးရေလွှမ်းမိုးခြင်းပြီးလို့သင်္ဘောတွေကဆင်းလာတဲ့အခါမှာကျမ်းစာကဖော်ပြတဲ့အရာလေးကျွန်တော်ဖတ်ပြမယ်နော်ကပောက်8:22မှာမြေကြီးမကုန်မီတိုင်အောင်မျိုးစေ့ကျဲသောကာလအသီးနှံကိုသိမ်းရသောကာလချမ်းသောကာလပူသောကာလຫນွေကာလစောင်းကာလမပြတ်ရဟုအမိန့်တော်ရှိ၏အထူးသဖြင့်မြေကြီးမကုန်မီတိုင်အောင်မျိုးစေ့ကျဲရသောကာလအသီးနှံကိုရိတ်ရသောကာလခမည်းတော်ဖျားသခင်ကယေရှုခရစ်တော်ဆိုတဲ့သားတော်ဆိုတဲ့မျိုးစေ့တစ်စိကိုပဲကျဲခဲ့တာနော်လွန်ခဲ့တဲ့နှစ်ပေါင်း2000 BC 4လောက်မှာလူစားတိခံချင်းရပြီခမဲတော်ကအဲ့မျိုးစေ့ကိုကျဲခဲ့တယ်အဲ့ဒီမျိုးစေ့ဒီလေလောက်ဝါကတိုင်းမှာအသေးခံချင်းအဖြစ်ပြက်ခဲ့တယ်အဲ့ဒီကနေအကျိုးဆက်အခုအသင်းတော်ခေတ်2000ကာလတစ်လျှောက်လုံးမှာခမဲတော်ဖျားဘာလုပ်နေလဲခရစ်စမတ်ရဲ့အသီးပွင့်ဖြစ်တဲ့ခရစ်တော်နဲ့အပြစ်သားပေါင်းစည်းပြီးဖျားသားသမီးဖြစ်လာတဲ့သူတွေကိုကောင်းကင်နိုင်ငံမှာနေ့တိုင်းအချိန်တိုင်းမှာခမဲတော်ဖျားသခင်ပြန်လဲလက်ခံရရှိနေတာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ဓမ္မပညာရှင်တယောက်ဖြစ်တဲ့ C.S. Lewis ကပြောလဲ The Son of God became a man to enable man to become sons of God ပြန်ဖော်ပြချင်ပါတယ် The Son of God became a man to enable man to become son of God မြန်မာမှုပြုမယ်ဆိုရင်ဖျားသခင်ရဲ့သားဟာလူတွေဖျားသားဖြစ်လာဖို့ရန်အတွက်လောကကိုကြွလာတယ်။တနည်းအားဖြင့်ဆိုဖျားသခင်ရဲ့တူးဒီသောသားတော်ဟာလူသားအဖြစ်နဲ့လောကကိုကြွလာခြင်းအဖြစ်ကမ္ဘာပေါ်မှာရှိတဲ့လူသားတိုင်းဟာဖျားသခင်ရဲ့သားများဖြစ်ရသောအခွင့်အလမ်းအခွင့်အရေးရပြီလို့ C.S. Lewis ကပြောနေတာဖြစ်ပါတယ်။ဒီနေ့ချက်သွားမယ်ဆိုရင်ဖျားရဲ့သားတော်လူသားအဖြစ်ကိုခံယူခဲ့တာနှစ်ပေါင်း2000ရှိသွားပြီဖြစ်ပါတယ်။ဒီနှစ်ပေါင်း2000အတွင်းမှာလဲလူသားတွေဟာဖျားသားဖြစ်ခွင့်နေ့စဉ်ရရှိနေတာဖြစ်ပါတယ်။ဒါကြောင့်ခရစ်စမတ်ရဲ့အရှင်ခရစ်တော်ဖျားလောကကိုကြွလာတဲ့ရည်ရွယ်ချက်မိတ်ဆွေတက်တာမှာပြည့်စုံဖို့အတွက်မိတ်ဆွေကိုယ်တိုင်ခရစ်တော်နဲ့ပေါင်းစည်းဖို့လိုပါတယ်။ထိုရည်ရွယ်ချက်မိတ်ဆွေအသက်တာအဖြစ်နောက်ထပ်အခြားသူတွေမှာပြည့်စုံဖို့အတွက်ထိုအကြောင်းကိုမိတ်ဆွေကသူတစ်ပါးကိုလက်ဆင့်ကမ်းပြီးပြောဖို့လိုတယ်ဆိုတာကြောင့်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါကြောင့်ခမဲတော်ဘုရားသခင်ရဲ့နှလုံးသားထဲမှာဗရိတ်တွေတည်ပြီးတော့မှအစပြိုးလာတဲ့စီစဉ်လာတဲ့ခရစ်စမတ်ရဲ့ဖြစ်စဉ်ကြီးဟာဒီနေ့ကျွန်တော်တို့လက်ထက်ထဲအထိရောက်ရှိနေပြီဖြစ်ပါတယ်။အဲ့ process ကချီဆောင်ခြင်းနေ့ရက်မှပဲအဆုံးသတ်မှာဖြစ်ပါတယ်။ဒီနေ့အသင်းတော်ကနေတဆင့်အသင်းတော်မှာရှိတဲ့ယုံကြည်သူတွေကနေတဆင့်ခရစ်စမတ်ရဲ့ဖြစ်စဉ်ကြီးကိုဘုရားသခင်ကဆက်လက်ပြီးတော့မှသက်ဝင်လှုပ်ရှားနေစေဖြစ်ပါတယ်။အခုလို2021ရဲ့ခရစ်စမတ်အခါသမယမှာခရစ်စမတ်ရဲ့ process ထဲမှာကျွန်တော်တို့ပါဝင်ကြရအောင်။ဘယ်လိုပါဝင်လို့ရလဲ။နော်ဝေစာတွေပေးခြင်းနော်ကျွန်တော်မြန်မာနိုင်ငံကျမ်းစာအသင်းကထုတ်တဲ့ခရစ်စမတ်နဲ့ပတ်သက်တဲ့ဝေစာပဲဖြစ်ဖြစ်
တော်တွေကထုတ်တဲ့ကယ်တင်ညစ်ဝေစာတွေကိုပဲဖြစ်ဖြစ်နော်ပတ်ဝန်းကျင်မှာရှိတဲ့ဘဝလူသားတွေကိုပေးခြင်းအပြင်ခရစ်စမတ်ရဲ့ဖြစ်စဉ်ကြီးထဲမှာကျွန်တော်တို့အကျိုးရှိစွာပါဝင်လို့ရတယ်တို့ဒီမဟုတ်နော်အသင်းတော်ကပြုလုပ်မဲ့ခရစ်စမတ်အစီအစဉ်နော်ကျွန်တော်တို့ကိုဗစ်ကြောင့်ဟလာကန့်သတ်ထားခြင်းမရှိတဲ့နိုင်ငံတွေမှာတော့လူကိုယ်တိုင်တရားဟောတဲ့အစီအစဉ်တွေမှာမိတ်ဆွေသင်္ဃာတွေကိုဖိတ်ခြင်းအပြင်ခရစ်စမတ်ဒေသနာတွေကိုကြားစီခြင်းအပြင်ကျွန်တော်တို့သာသနာပြုလို့ရပါတယ်ကျွန်တော်မြန်မာပြည်လို့လာလူကိုယ်တိုင်ဝတ်ပြုဖို့အခက်အခဲရှိနေသေးတဲ့နေရာဒေသတချို့မှာတော့ Zoom meeting ကလုပ်တဲ့ Christmas အစီအစဉ်တွေမှာမိတ်ဆွေသင်္ဃာတွေကိုလည်းပါဝင်စေခြင်းအပြင် Christmas ဒေသနာတွေကိုကြားစီခြင်းအပြင် Christmas ရဲ့ဖြစ်စဉ်ဒီဟူသောဒီသာသနာပြုအမှုရာထဲမှာကျွန်တော်တို့ပါဝင်လို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဒီ2021 Christmas ဟာခရစ်တော်ကိုနွားစကွက်ထဲမှာပြန်ထည့်ပြီးကလေးပြန်ဖြစ်ခံရမယ်အချိန်ကာလမှုပဲနဲ့ခရစ်တော်ကြောင့်ဖခင်သားဖြစ်လာတဲ့ကျွန်တော်တို့ရင့်ကျက်တဲ့အသက်တာနဲ့သာသနာပြုရမယ်အချိန်ကာလဖြစ်ပါတယ်တချို့တရားဟောဆရာတွေရည်စရာအနေနဲ့ပြောလဲခရစ်စမတ်ကနှစ်တိုင်းလှုပ်လာတဲ့အခါမှာသူငယ်တော်နေရာမှာသရုပ်ဆောင်တဲ့ကလေးသရုပ်ဆောင်တော်မှာကြာလာတော့သူတော်နွားစကွက်ထဲမှာမအိတ်ချင်တော့ဘူးတဲ့ဒါကြောင့်ခရစ်စမတ်ရောက်တိုင်းခရစ်တော်ကိုနွားစကွက်ထဲပြန်ထည့်ဖို့ပဲမစင်စားပါနဲ့ခရစ်တော်ဟာရှင်ဘုရင်အနေနဲ့မကြခင်ပြန်ကြွလာတော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာခရစ်တော်လူစားတိခံခြင်းအကြောင်းနဲ့ပတ်သက်တဲ့ပွဲလန်းသဘင်တွေကိုကျင်းပရင်းနဲ့ပဲမာကုပညာရှိတွေနဲ့တွေ့လိုက်တိုးထိန်တွေနဲ့တွေ့လိုက်မာရိနဲ့တွေ့လိုက်ယောသနဲ့တွေ့လိုက်ဒီနွားစကွက်ကိုသွားကြည့်လိုက်ဒါနဲ့ပဲကျွန်တော်ဘဝကြီးကအဆုံးသတ်သွားဖို့မဟုတ်ဘဲနဲ့ဒီအရာတွေအားဖြင့်ပေါ်ပေါက်လာတဲ့ပေါ်ထွက်လာတဲ့လူသားတိုင်းနဲ့သက်ဆိုင်တဲ့အကျိုးရလဒ်ထူးကြီးဟူသောထာဝရအသက်ကယ်တင်ခြင်းအမှုကိုကိုယ်တိုင်ခံစားပြီးတကလားသူတစ်ပါးကိုလက်ဆင့်ကမ်းကြားပြောဝေငှခြင်းအဖြစ်ခရစ်စမတ်ရဲ့အဓိပ္ပာယ်ခရစ်စမတ်ရဲ့အနှစ်သာရကိုခရစ်စမတ်ရဲ့ဖြစ်စဉ်တရားအနေနဲ့ကျွန်တော်တို့အသက်တာမှာပေါ်ထွက်စေခြင်းအဖြစ်ဘုရားသခင်နိုင်ငံတော်ထဲမှာတစ်ဖက်တစ်လမ်းကနေမိမိတက်ဆွမ်းသလောက်ပါဝင်ခြင်းအဖြစ်အနှစ်သာရရှိသောခရစ်စမတ်နော်ပျော်ရွှင်ဖွယ်ကောင်းတဲ့ခရစ်စမတ်မင်္ဂလာရှိသောခရစ်စမတ်နဲ့ဟာလာချေမုန်းထားတဲ့ခရစ်စမတ်ရဲ့ဖြစ်စဉ်တရားကိုဆက်လက်ပြီးတော့မှဖန်တီးကြပါစို့ဆက်လက်ပြီးတော့မှဖြစ်စီကြပါလို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးဝေငှချင်ပါတယ်နှုတ်ကပတ်တော်အဖြစ်အသက်တာသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေခဏလေးကျွန်တော်တို့ဆုတောင်းအနှံဖို့ဖြစ်ပါတယ်ယေရှုရှင်ဖဒီကနေ့ညမှာလဲခမတော်ဘုရားသခင်နှလုံးသားထဲမှာမြစ်ဖျားခံလာတဲ့ခရစ်စမတ်နဲ့ပတ်သက်တဲ့ဖြစ်စဉ်ဖြစ်ရအကြောင်းကိုသားတို့လေ့လာဆွေးနွေးခွင့်ရပါတယ်ဒီအရာကိုနားလည်သဘောပေါက်ခြင်းအဖြစ်ဘုရားသခင်ရဲ့မတည်မှုဟာအမတန်မှကြီးမားတဲ့အတွက်ကြောင့်ဒီမတည်မှုကနေပေါက်ဖွာလာတဲ့အသီးအပွင့်တွေကိုကိုယ်တိုင်လည်းယုံကြည်ခြင်းအဖြစ်ခုဆွတ်စားသုံးဖို့လိုတယ်လို့သူတစ်ပါးကိုလည်းကျေးဇူးတော်တသက်အဖြစ်အစေခံမှုကနေတဆင့်ပြန်လဲလက်ဆင့်ကမ်းဖို့လိုအပ်ကြောင်းနှုတ်ကပတ်တော်အဖြစ်သားတို့ကိုပြန်လဲအသိပေးသောကြောင့်ကျေးဇူးတင်ပါတယ်တက်တော်ထဲမှာအချိန်တိုင်းကိုပြန်လဲစက္ကန့်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံတဲ့ရှင်ယေရှုဘုရား၏မြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ